Sami, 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 Sami,
ampi tandandarana gesthami hariyami bhavandana gesthami dayami janana gesthami dayami janana gesthami sitarana kamana paribhavana ahariyasya anati bada viramani thekhavanantamadiyami anati bada viramani thekhavanantamadiyami suhatane
နေ့ဘာသာနာတော်နေ့1562ခုနှစ်ခေါ်စားတဲ့1380ဖြစ်တဲ့ဒိုရလာဆန်နေ့ရက်ခရစ်နှစ်2019ခုနှစ်ဖေဖော်ဝါရီလ6ရက်ဘုဒ္ဓဘုရားနေ့မြန်မာစီတော်ရာချင်းချင်းပါသမယနာကျေးဇူးတော်ရှင်ဓမ္မတော်ဆင်တော်ဗျာကြီးကိုကြီးစင်ရန်ကိုယေမန်ရဲ့ကောင်းဆုံးဓမ္မတူတာနိုင်ပါစေလို့အရှင်ကေဘောဝါဒေါက်တာရှင်ဦးမမနဲ့ကောင်းဆုံးဦးရီစေကိုလက်ချေဆောင်ပေးလိုက်။ဒီလက်ချေဆရာကြီးဆရာလေးများအားမူထာ၍နဝမကျေးရောက်စေရင်ချက်ပါပြုလုပ်ပါတော့ဘုရဲ့ဘုရင်ရဲ့ကျေးဇူးဆက်ဖြစ်တော်မူတာဓမ္မပူဇော်တရားဥပဒေကိုပြောင်းရည်နဲ့ပြည့်။မာတိဒုနန္ဒာအမျိုးရှင်များဖြစ်ကြတဲ့။အားလေးမောင်ချက်အောင်ရှင်နာရည်စည်း၍ဘုံမိုးကြောတော်ခင်ဟောထုံးပြကြောတယ်ဒီသာသနာ့ရဲ့မြို့ဒီနေ့စစ်ချက်ပထမအကျင့်ဝိရမင်းရဲ့ဓမ္မပိစုညမှာဆက်ကိုပြင်းချက်အောင်ရိတာစေဓမ္မပိစုညတောင်းဆုံးမြို့စေပြင်းချက်ဘုံမျိုးရဲ့ဓမ္မသန်းနဲ့မှာယေရှုရဲ့အောင်းအောင်ဆောက်တော်ဆိုင်နဲ့အဲ့ဒီသာသနာ့ရဲ့မြို့မှာအောင်းပြင်းချက်ဘုခင်မောင်တော်ခင်ဆန်းအားယေရှုရဲ့တပ်မီမီးမြင့်တဲ့စေဆက်ကလေးရဲ့တောင်းဆုံးနဘာကိလာအမှုထားရဲ့ဥပိုင်းတိုင်းတွေ့တဲ့နေရာကမြင့်ချင်းလူချမ်းတာဆိုပိုင်ကုန်းမျိုးတို့ပြည်နာဝယ်ပြည်နာတောင်းဆုံးနေတဲ့အချိန်ဖူအောင်နိုင်တော့ပပခိုင်နေတာလို့တကယ်လေးကြည့်ရပါလေးသိန်းချက်အခြားချင်းဆောင်စေုံပွက်တယ်ဖြစ်တာထိုင်နေတဲ့လေးသိန်းချက်ပထမအကျဉ်းဆက်ပြီးဆက်ခဲ့လက်ခံရင်းနဲ့ပွက်သုံးသိန်းပါတယ်ကိုရှိပါတော့ဝင်နေတာဆိုအရင်ကြည့်ရတဲ့တင်ချက်ဥမာပြောရင်ယေရှုရဲ့တော်ခေါ်ခွင့်ပြုတာတော်တော်လေးကိုတင်ချက်အပတ်မိပါများယေရှုကိုချာရေကိုအောင်မတ်စာသာဦးမှာပူပူချစ်တဲ့ဒီသားဆိုအင်းပုံရင်သုံးတင်ချက်သူ့ဝင်တဲ့တော်ခင်မှုမြင်ဒီသားဆိုအင်းပုံရင်သတဲ့ချက်တို့အမှားတူတိုင်းတွေဒီနေ့ညဓမ္မပူဇာမတ်ဒီရွှေရှင်များဖြစ်ကြတဲ့ဥဇော်မေနိုင်ဘောရတနာပြီးသမီးချုံးစင်ပဲစင်လက်ရဲ့ဒီပြေပြေးမှုမှာလည်းမြန်လို့ပြောဘလတော်ဥပဒေဘယင်ကျူရယေရှုမူထားပြီးဥဒ္ဒဆံဒိုရီနိုင်တာဆိုမှာလည်းမြန်လို့နဘက်မိဘများနဲ့ကုမျိုးကိုလောကသားတွေယေရှုရဲ့တိုင်းပြည်သားဆိုမြို့မှာရောက်အောင်စားတော့ဆင်တဲ့အိမ်ကကြီးနေရခုချစ်တဲ့တော်ရင်မြို့မိသားဆိုနန္ဒမေနအမှန်ချစ်စေခုတ်တဲ့ခုတ်ကြွတဲ့ကိုမျိုးပါတော့ပါပါလေကုသလသတ္တနိကောတေကုသောဝိနောလည်းတဲ့သာမောင်းနဲ့လောကုတ္တိမကြည့်လို့ကြွတာမိဘမင်းချေစင်ကုတ္တံတောင်းဆုံးမျိုးတွေတော့ဒီနေ့အရာတော့ပါတဲ့ဘုရားခொနည်းသာမိညာနဲ့တော့တော်တော်ကိုအာမိတာဌာနပစ္စည်းလေးပါအဲ့ဒီဓမ္မဌာနတရားတွေတော့အမတဌာနအမြဲတမ်းအစိုးရဖြစ်လို့ကြောက်တာဖိုင်တတ်ပြီးခဲ့ဒီဝတ္တံယောပတ္တာတုတ်တန်စာဆင်းရဲကိုလောကရဲ့ကိုကြည့်ပါဘုရားတော်ပြိတ္တမတရားပါရှင်ကိုလောကရဲ့ကိုကြည့်ပါဒီတရားကိုဟောကြားဆန်းချက်ပေးပြီးဘုရားရဲ့ပိုင်ရှင်ဖြစ်တော်မူသည်သုံးလောကထွေထားရှင်တော်မြတ်ဘုရားပါဘုရားတော်ဘုရားနာပိဋကတော်တော်ဟောလို့ကပိဋကတော်လာဘုရားရှင်ကိုပြည့်ပြီးနမောတတဘုရားရှင်ကိုပြည့်ဒီနာမ်ကပြတ်ဟုတ်တယ်တော့ဘုရားရှိခိုးဘုရားရှင်ဒီလေးဘုရားအောင်ရှင်တိုင်းပြိမဲ့မြန်မာဗျာများဖြစ်တဲ့ရှိခိုးပြီးအကာလအစုံမှာသာဓုခံရောင်းတဲ့ခေါဆူရီမှာအင်းကိုစတဲ့ပုံကြဖြစ်တဲ့အတွင်းအာလောကညာဖြစ်တဲ့နမောတတ္တဖြစ်ဘုရားရှိခိုးရီမှာပဲပုံကြပါစေလို့Thank you.
邪，邪恶行，龙从天下，龙从天下，灭得亚国，灭得亚国，谁亚玛古，谁亚玛古，古罗木偏，古罗木偏，人君门间。ကြည့်ရဲ့ခမကြီးအဲဒီမှာပဲရှိတဲ့ပြင်သာကိုယ်တော်ဟောတဲ့ပွဲတွေ
်တော့ဘုရားပါဆိုတဲ့စကားကမှာဆက်တော့ဆွေးတဲ့ဒုလေဘုန်းကြီးရဲ့ရှိတဲ့လို့ဆိုနေရာဘုန်းကြီးကြားကြပါတော့ဒီညတော့အဲ့ပါဘုန်းကြီးဒီညဒီမှာမနက်မှတော့ပါဘုန်းကြီးမနက်မှညာကိုသုံးပွဲပေါ်တော်တော်များများကြီးကိုဒီညတော့ဘုရားကိုကြည်ပြီးတော့တော့လက်နဲ့ဘုန်းကြီးဆက်တော်ဆွေးနွေးပြီးတော့ပြည့်ဒီဘုန်းကြီးအနေပြောတဲ့နေပါဘူးလူစားဘုန်းမပြောဒီရတော့ကြည့်နေတော့ပြိတဲ့ကိုလိုတာကကိုကြည့်ပါပါချင်ရတယ်ကိုလိုတာကကိုကြည့်ပါအသာကတော့ကိုကြည့်တတ်စစ်စစ်ပြီးကိုလိုတာကကိုကြည့်ပါရောပါပါလေကိုလိုတာကကိုကြည့်ပါပြိတဲ့ယောဂလို့ပြောရင်ဝိစစ်ချက်ဝလာအနန္တကိုလိုတာကိုထင်နေတယ်ဇာဘရားကခန္ဓာ၅ပါးရင်းနဲ့ပတ်နေပြီးစောက်တာလေဟိုကိုဝဲခန္ဓာကြီးကလောဘတခုပဲကိုဝဲခန္ဓာပါတခုပဲကိုယ်တော်ကကြည့်တော့ပြစီဒီနာမည်ပြစီဒီနာမည်ပါဘုရားလောဇတိမလောဇတိညောခေါ်တဲ့ပြစီယူယူနေတဲ့အတွက်ကြောင့်လောကလို့ခေါ်တာကိုယ်တော်ကကြည့်တော့အချိန်တိုင်းဆက်ဆံတိုင်းပြစီနေတာဘာလို့လို့သူများလောကကြည့်ပြီးအမှုကိုဖြစ်နေမှာလဲပေါ့ဒါပေမဲ့လူတို့ပြန်ပြန်ပြည်တယ်ကိုယ်တော်ကကိုကြည့်တာများတာသူများလောကကိုကြည့်တာများများပါဘုရားသူများလောကကိုကြည့်တော့ကုသိုလ်များတာများတာအမှုတွေများတာမလို့နေမလို့တိုင်းမလို့ပြောဆိုပြီးတော့သူများကိုတင်ယူထုတ်ပြီးလိုက်ကြည့်နေတယ်သူများအမှုတွေဖြစ်တာကိုလောကကိုစဉ်းကြည့်ကိုလောကကြီးပြက်စီတယ်။ဟောသူများတော့ပါကြည့်ကုသိုလ်ရတာများအမှုတွေရတာအမှုတွေရတာအမှုတွေရတာဆိုမရှိဘူးလားဆိုတော့ဟုတ်ပါဘူးကြည့်စမ်း။ဟောဒီပြိဿတိတာပြောဘုရားတဲ့ဒီတာတော့ကျောင်းမှာဘာသာဆရာတွေတရားဆရာရှိတယ်ဘုရား။အဲ့ဒါနဲ့အဆရာကြီးခရော့ပြီးထွက်လမ်းမှာပေးရည်ရဲ့ပထမနေ့ရုပ်ရည်ကိုတော့ကိုထားနေရုပ်ဆေးရနေတဲ့ပုံနေတာနဲ့ပုံလေးခွင့် Facebook လေး Facebook ကြီးကြည့် Facebook မှာကိုအဝိမတ်တဲ့မင်းကြီးပုံတွေတက်ဝိမတ်တဲ့မင်းကြီးစီလာဖြစ်ပြည်ပြည်နဲ့တစ်ခုပေါ်တော့ပေါ်နေတာဆိုတော့ဘုသူရဲ့အာမင်းရဲ့ပြန်လာတော့ဒီမှာတော့ပါတယ်အဲ့တော့ပုံရင်းကြည့်ရအောင်ကြည့်တဲ့တကယ်ကုသိုလ်ရတာများလားအားကိုးရတာအားကိုးရတာဟောဒီတက်တက်ကိုတော့မြင်လို့တကယ်ဘုန်းကြီးကိုပို့ပြီးချက်ပုံပြန်ချင်ရှားပြီးမြင်ရမှာချက်ကြည့်တော့လေကိုရောပြုတ်မတော့ဘူးနော်ဒါမှမဟုတ်လေအဲ့ဒီသူ့ပုံရင်းကြည့်တယ်ကြည့်တဲ့တကယ်မှာကုသိုလ်ရတာများလားအားကိုးရတာအားကိုးရတာအောင်အပ်ကိုရတဲ့ကတော့သူလည်းပို့တာပြင်ထားတာကိုရှင်းမဲ့ဒီလိုပုံရင်းကြောက်ရွံ့ချစ်ချော်ပြီးကြည့်ပေါ့ခင်ဗျာလျှောက်တာလည်းဟုတ်ဘဝကိုမနေနိုင်မနိုင်နိုင်ဟုတ်ပဲပြီးကြည့်ပတ်သက်တဲ့ပုံတွေအချိန်နဲ့ပုံတွေသူများပုံကြည့်တော့အောက်ကနေခုံမနေစစ်တာရဲ့လိုက်ပါတော့ကုသိုလ်ရတာအာဟုတ်ရတာအာဟုတ်ရတာဟောပြည်တယ်သူများတော့ကောက်ကြည့်ကုသိုလ်ရအာဟုတ်ဖြစ်တယ်ဖြစ်လာဖြစ်ဘူးပါခင်ဗျာတော်တရားမှာကြည့်ရမှာကိုရောကကြည့်ရမှာမြတ်စွာဘုရားလက်ထက်ကသံဃာလေးတစ်ပါးအညာတရေဝတာအမိမခေါ်တဲ့အမိမထင်ရှားတဲ့လက်သားတစ်ပါးမြတ်စွာဘုရားချမ်းရောက်တဲ့ဆန္ဒနာရေးကြော။ရောက်လာပြီးတော့မြတ်စွာဘုရားကိုလောကနဲ့ပတ်သက်ပြီးတော့မိခွန်လေးမိချောင်းအဟတ္တာတော့မိခွန်လေးမျိုးသံဃာလေးအမိလေးဆိုကိနတုပါဟတောလောကောကိနတုပရိဝါဝိတောကိနတံမေနာဟောတိံောကိတာဒုပါယိသောတတဗန္နိဘုံတော်ကြီးတော်မူသောမြတ်စွာဘုရားလောကောလောကဘဝသတ္တဝါအသိတိကိုကိနအဘယ်မြင်သောအရာကဥပါဟတောအမြင်ပြပြနေဆိုင်၏ဒီပါတလေဘုရားဘဒိမေကောမြတ်စွာဘုရားလောကဘုရားကနေဆဲနေပါတယ်ဘုရားပြောကြည့်လောကဘုရားနေဆဲနေပါတယ်ဘာလို့ပြောလဲလောကဘုရားနေဆဲနေပါတယ်အဲ့တော့မြတ်စွာဘုရားပြောချောတဲ့နံပါတ်1မေကောမြတ်စွာဘုရားလောကဘုရားကနေဆဲနေပါတယ်ဘုရားဒုတိယမေကောထပ်ချောတဲ့ဘာနေဘုရားကြည်တော်မူသောမြတ်စွာဘုရားလောကောလောကဘုရားသတ္တဝါတိကိနာဘယ်မီသောအရာကပရိဝါဝိသောအမျက်မဲ့ချမ်းမြေပါတယ်ဖေယျာမြတ်စွာဘုရားလောကကိုအ
ာဘထမ်းရန်ဒီမှာလည်းဗျာဒုတိယပေးဖို့ပြောကြည့်ရောဟာဘုသာဘထမ်းရန်ဒီမှာနောက်ပေါက်ပြောသာဘုသာဘထမ်းရန်ဒီမှာဗန္နေဘုရောတိတော်မူသောမြတ်စွာဘုရားလောကလောကဘုရားသတ္တဝါအသီးဒီကိုကိနသန္တေနဘလုံးများမျိုးကဩတေနောစုဝင်နေပါလေဗျာဟဲ့ဒီအမေကမြတ်စွာဘုရားလောကကိုဘာများစုနေပါလဲဗျာပြောကြည့်လောကကိုဘာများစုနေပါလဲဗျာဘာမှပြောလောကကိုဘာများစုနေပါလဲဗျာဒုက္ကမေကောကဗန္နေဘုရားကြီးတော်မူသောမြတ်စွာဘုရားလောကလောကကိုဘာသတ္တဝါအသေးဒီကိုကိတ္တလည်းမြည်သောအရာကတရားအခသိဉ္စုပယိတော်လောမြတ်၍နေပါလေဗျာဒုက္ကမေကောကမြတ်စွာဘုရားလောကကိုဘာဘာလောင်မြင့်နေပါတယ်ဗျာပြုကြည့်လောကကိုဘာဘာလောင်မြင့်နေပါတယ်ဗျာဟောပြောလောကကိုဘာဘာလောင်မြင့်နေပါတယ်ဗျာဒီလက်နတ်သားကမြတ်စွာဘုရားကိုရေးဖို့မှတ်တယ်ပြုလာပြီရေးဖို့ပါဗျာသူများအကြောင်းပေးတာလောကအကြောင်းပေးလောကအကြောင်းပေးလောကဆိုသူများလောကကကိုယ်ခန္ဓာလောကအဲဒီအတိအပိုင်းပိုင်ဆိုင်ထားတဲ့ဘောရိခန္ဓာလောကကြောင့်သိတယ်လို့သတ်သားနံပါတ်1ကမြတ်စွာဘုရားလောကကိုဘာသာနှိမ့်ဆက်နေပါလားလဲဗျာဒုတိယကမြတ်စွာဘုရားလောကကိုဘာသာဆင်ရည်နေလဲဗျာတတိယမိဂုံကမြတ်စွာဘုရားလောကကိုဘလုံးများကစုနေပါလားလဲဗျာသရုတ်တမိဂုံကမြတ်စွာဘုရားလောကကိုဘာသာလောင်မြင်နေပါလားလဲဗျာမိဂုံကလည်းမြင်ပါပါဗျာအဲ့ဒါမြတ်စွာဘုရားကတခုချင်းတခုချင်းအဖြေပြန်ပေးတယ်မေဇုကံဘာဟတောလောကောသရာယပရိပါဠိတောတဏ္ဏံမေနာဟောတေယောအိသာတုပါယိတောတတဘောနိမောဘုဒ္ဓံဘောနန္ဒံလောကောလောကဘဝသတ္တဝါအနိတိကိုမေဇုနာတိခြင်းတရားကဥပဟတောအမြင့်မြတ်တိတ်ဆက်၍ကြည်တော်လေ။နတ္တကမြတ်စွာဘုရားလောကကိုဘာမှသိဆက်ပါစေတရားဆိုတော့မြတ်စွာဘုရားအပြည့်ပေးတယ်မေဇုနာဘာဟာတော်ရောကိုပေခြင်းတရားကနှိမ့်ဆက်တယ်။ပြိတဲ့ဘာကနှိမ့်ဆက်တယ်။ဒီတရားပါဘုရား။ဘုရားတရား။တရားလောကအာလောကအာသင်္ချာနှိမ့်ဆက်နေပါသနည်း။သင်္ချာနှိမ့်ဆက်နေပါသနည်း။ဘုရားတရား။ဘုရားတရားလောကအာလောကအာသင်္ချာနှိမ့်ဆက်နေပါသနည်း။သင်္ချာနှိမ့်ဆက်နေပါသနည်း။ပေခြင်းတရား။လောကအာလောကအာသင်္ချာနှိမ့်ဆက်နေပါ၏သင်္ချာနှိမ့်ဆက်နေပါ၏ဤခြင်းတရားဤခြင်းတရားလောကအာလောကအာသင်္ချာနှိမ့်ဆက်နေပါ၏သင်္ချာနှိမ့်ဆက်နေပါ၏မေဇုနာမဟာတောလောကောတဲ့မေဇုနာသင်္ချာတရားကလောကောဟိခန္ဓာရှိနေတဲ့တတ္တဝါလေးဘုဗ္ဗာဟံတော်အမြင်မပြတ်နှိမ့်ဆက်၍ဒီတော်ပြိတ္တေခွင်းတို့ပါတတ္တဝါအာလောသေခြင်းတရားသိစေတယ်ဘာသာနေစေတရားသိစေတယ်ကိုရှင်မြေသိနေမှာသိနေတယ်သိနေတာပါဘုရားမြေရေဘောသိနေတာပါဘုရားဟောပြိတ္တပုံစံမျိုးမျိုးနေဘောသိနေတာပါဘုရားဘုရားမျိုးမျိုးသိလို့မရသိနေတာပါဘုရားသိခြင်းပြိတ္တဒုက္ခနဲ့သူသိခေါ်တာသိခြင်းပြိတ္တယေသမင်းနဲ့သိလို့ရတဲ့လမ်းချက်ပြီးနဲ့သိလို့ရတယ်ဒီလားယတိအိတ်ရင်ကိုသိသွားလို့မရဘူးဘုရားမြေသားလေးတယောက်လေးကိုရေးတာသိသွားတယ်ကြားတာကိုတာတာပါဘုရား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 ဘုဒီတော့ဒီတော့ပါပါပါဆောက်တော့ရှိဆောက်တော့ပြီပုံပါကသကားပေါ်ကြရင်ကွှဲကျက်ကျက်ပြီလက်ရှိကျက်ပြီသိရင်အချင်းပြီးသိလို့ရတယ်ပုံစံမျိုးမျိုးနဲ့သိလို့ရရေတော်ကြီးနဲ့လည်းသိလို့ရတယ်မြို့သစ်စကားကလေးနဲ့အပေါ်ပါခုနေတဲ့ရင်သိလို့မရပါပါပါဝိနည်းစရာကြီးတော့လည်းသုံးနေတာပါခုနေကြွားရင်ခုနေပြန်ပြန်ပြတ်သုံးနေတိုင်းအဲ့ဒါပဲရဆရာတော်တော့ခေါ်ကြားပါနောက်တော့ကားဖြတ်ပြီးတော့ဝင်ကြည့်တော့ဆရာကြီးကခုဒီမှာတောင်းလို့ရတယ်ခုခုကြီးပြန်တော့ဟုတ်
ပြိတ္တိကုဋေတေနသေလိုမယ။အာမေ။လမ်းကြောင်းမေမောသေလိုမယ။အာမေ။ဘုရားတို့ပြောတဲ့ကအင်းတော်ရတော်မျိုးမှာမြို့မှာကြောင်းလမ်းနဲ့ထပ်ပြီးမှတ်တယ်ဆိုရှိ။ထပ်ပြီးမြေပွင့်လာမှာဘုရားနဲ့တန်ခိုးတာကဘုမကြီးတရားနဲ့အစောလမ်းထားချက်တက်ပါလေ။ကာယီတည်းကပြိတ္တိရေပေါ့ပြီးတော့အဲ့ဒီလူရှောက်နေတဲ့တန်ပေးတဲ့ဓာတ်တိုင်းကိုဝင်တဲ့ဓာတ်တိုင်းနဲ့လဲပြီးတော့လမ်းရှောက်ပြီးတော့ဘုမကိုတက်ပြီးပြည့်ပြတ်ဝင်ခြင်းနေတယ်ပြေတဲ့လမ်းကြောင်းရဲ့တက်တဲ့ပြည်သူသေးလို့ပြရအောင်။ဘောသေးချင်းအချိန်မီအရွယ်မီပုံစံပြုလို့နဲ့နေလို့ရအောင်။ဟိုဒီပြေတဲ့နမိတ်ပြည်မှမရှိမေးတဲ့လိုချင်ကြ။ဘလို့ပုံစံမျိုးလေးညာပြည်ချင်တာ။ပို့ပြီးတော့ပြပါ။လိမ့်တဲ့အစဉ်မြောက်ပါ။ဘလို့ပုံစံမျိုးလေးညာပြည်ချင်ကြလဲဆိုတော့အစဉ်သာရလေးပါဘူး။စေသွားတာဘုရားတို့ဟောအဲ့ပြောနေသေးသွားရင်မကောင်းဘူးလားမှန်ပါဗျာအဲ့ပြောနေသေးတယ်ကောင်းတယ်လို့ပြောလို့မရဘယ်တည်းအဲ့ပြောနေတဲ့စိတ်ဆိုတာဘဝစိတ်လို့ခေါ်တယ်ဘဝစိတ်ဆိုတာကုသိုလ်နဲ့ပုံအမှုကိုလည်းကျူးမပေးဘူးဒါဆိုရင်ဘယ်စိတ်ကအရင်ကျူးမိတာလဲဆိုတော့အဲ့ပြောကနေမှဖြစ်သွားတဲ့စိတ်ကအဲ့ပြောနေသေးတာသူကအရင်ကျူးအဲ့ပြောကနေမြေတဲ့တစ်ခုခုကိုမြဲဆွဲသွားဟိုသာသမီးရံလည်းဒီသာသကြောင့်ပြဿနာမှာအောက်ချောက်တော့တွေးပြီးတော့ဖိတ်ရတဲ့ moment မှာအဲ့ဒီစိတ်ကလေးနဲ့အဲ့ပြောတာအဲ့ပြောနေသေးကိုရင်အဲ့ဒီအတွေ့ကအရင်ကြိုးပြီးမှာပေါ့နော်တော့ပြည့်တဲ့အဲ့ပြောနေဟိုတွေးပြီးတော့ဆက်ပြီးတွေးနေတော့ပြရတယ်ညလူတော်များများအဲ့ရနေရောက်ရင်ပြည့်တဲ့တွေးတာများတာမတွေးတာများတွေးတာများပါဘုရားစိတ်မချတော့အဲ့ပြရအိမ်ပြရပါလို့စိတ်မချဘူးစိတ်မချရင်အိတ်ကိုမရဘူးပြည့်တဲ့တပြောင်ပြားကိုမြန်မာလာသည်စိတ်မချဘူးမိမမြန်မာလာသည်စိတ်မချသာသမီတွေမရောက်သေးရင်စိတ်မချအိမ်တကားမပြည့်ရသေးရင်စိတ်မချဒီနော်စိတ်မချတော့အိတ်ရတယ်မရပါဘူးစိတ်မချရင်အိတ်မရဘူးပြည့်တဲ့အိတ်ပြောချင်းစိတ်အတော်ပြင်းရင်အိတ်ပြောချင်းပါတော့စိတ်အတော်ပြင်းရင်ကိုယ်စိတ်ကိုလည်းကြောင့်အိတ်ရတယ်ထဲလိုက်တယ်လည်းပြည့်ပဲလေဘုရားကသဘုရားအရင်ကျင့်လို့ပြတာခေါင်းပေါ်ခေါင်းချလိုက်တာခေါင်းပေါ်ခေါင်းထဲတည်ပြီးတယ်ဘုရားစိတ်ကအလုံးလိုသာသနာတည်ပြီးတော့ပတိလေးကဝင်နေတော့တသက်လေးကိုသိပြီးရှုတတ်တဲ့အရင်ကျင့်ရတော့ဘုရားဘဝမှာဓမ္မတော်ကဖိတ်တယ်ပြောတဲ့ညာဆိုတာမရှိဘူးဘုလုံးတော့မနေဘူးဘာဖြစ်လို့ဆိုအရင်ကျင့်လို့ခါလာပြီးပြေးတယ်ဝင်နေတော့လေအာနာပါနာကိုဖတ်ပြီးအိတ်တဲ့အရင်ကျင့်နေတော့ပြေးတယ်ပတိလေးနဲ့တည်တတိလေးနဲ့အိပ်ပျော်ရင်းနဲ့အိပ်ပျော်နေသေးသောပြိတဲ့အဲဒီတတိပုလို့ပဲတရားမှတ်ပြီးပျော်သွားတော့ပြီးတော့လည်းအဲဒီတတိလေးနဲ့သေသွားကောင်းတဲ့ဘဝရောက်တာမရောက်ဘူးလားသေချာတဲ့ခါတော့သေခြင်းတရားကအချိန်မီ၍အရွယ်မီ၍တရားအမျိုးမျိုးပုံစံမျိုးမျိုးမှလာနေတဲ့အတွက်ကြောင့်ပြိတဲ့ကြာလည်းမမေ့ရှာလည်းမတွေ့ငါလည်းတနေ့ဆိုတာမှတ်ထားရမယ်ကိုယ်လည်းလည်းရောက်နေမှာမရောက်ဘူးဘာမှလူတို့များများကကိုယ်မဖြစ်သေးဖြစ်ကြတော့ကျွန်များအားလုံးကလိုက်ပို့တာကိုမဖြစ်သေးတော့သိနေကြကိုဖြစ်ပြီဆိုဆွဲမိစေရဆွဲတော့ဘုရားတတိတဲ့ဘုရားပြာအသက်၄၀ကျော်အမျိုးသမီးကိစ္စဖြစ်တရင်ကောင်းကိစ္စဖြစ်ကြောက်ကျန်တာဖြစ်ပြီဆိုဆရာဘာပြောတော့ဒါအလတ်ပါလို့ဘုရားအားနဲ့တပည့်တော်ရေးလာနေတာဝင်တာဒီမာစီယံဘက်ကချမ်းမြေဝင်တာဖြစ်တော့ဘုရားတဘက်ကလည်းတပည့်တော်အိမ်မှာဖတ်စာနေနေလည်းရှိတော့ဆက်ကောင်းကိုသွားပြီးဆင်းပြတ်တဲ့ကူမှန်ပါကူအေးရောပြတ်တော့ဗျာယောဂလည်းပြတ်တယ်တပည့်ရေးတာအဝင်ပြတ်တော့ဗျာဒီကူလည်းရှက်ပြိတဲ့သိရမယ်ဆိုတော့ကြောက်ပါလားလားအိုဆွဲပြီဆွဲဆွဲတော့ဒီယောဂလေးကနပြတ်သွားပြီဆိုတော့ပေါ့သွားတယ်အခုတော့ချက်ချင်းမသေးသေးကြီးတော့ဖြစ်တော့ယခုဘင်းလေးမသေးသေးကကျူတင်ကောင်းကိုကျူစားပြီးကိုလိုရမလို့ဘူးဗျာဒါပေမဲ့ကြာလည်းမမေရှာလည်းမတွေ့ငါလည်းတည်းဆိုတာသိရင်တရားအစဉ်ချင်းထားရမယ်တဲ့သိပြီဆိုရင်ပြုတ်ကလေးပြီးတော့တော့ဒါကြောင့်မြတ်စွာဘုရားကဖြေပေးတဲ့သတ္တရေလောကဒုက္ခသတ္တဝါဘောဓိလောကသိတိတရားအမြင်နှိမ့်စေတရားဘာသာနှိမ့်စေတည်းသတိပါကဘယ်နေရာလောကအာလောကသိရှာနှိမ့်စေတယ်ဘာသတိသိခြင်းတရားဘောကအာဘောကအာသင်္ချာနှိမ့်စေနေပါ၏သင်္ချာနှိမ့်စေနေပါ၏ဘောတိဝဘုဒ္ဓဘောနတ္တလောကောလောကဘောဝါသနဝါအတိတိကိုမေ
တိจิตတေအာပုဗ္ဗဟတ္တောအမြဲမပြတ်နေစေဒီရေရေလို့ဘဂဝါဘုမနကပ္ပတကမြာချင်းကိုယ်တော်မြတ်ကြီးသည်အဝါသကရုဏာရှိတာပညာအဖြင့်ကောင်းစွာဘတ်တွေမိန်ပြတော်မူခဲ့ပါပေသတည်း Yeah.
်သူကအသာဖြူတာကိုယ်နဲ့နိုင်ငံနေအာမင်မြန်မာနိုင်ငံထဲမှာကြည့်ပါဆက်ပြရတွေ့လည်းညာလာတွေ့ပါဘုရားဆက်ပြရတွေ့လည်းကိုယ်တော်မှာပဲဘုရားတွေ့တယ်နော်အေးလားညာလာတွေ့လိုက်တယ်ဘုရားညာလာတွေ့ပြင်ညာလာတွေ့ကိုယ်နဲ့အဲ့တော့အာဖရိကမှာနေတဲ့တွေ့တဲ့တွေ့ရင်ဘုရားအာဖရိကမှာနေကိုယ်နဲ့နေရာမှာနေဘုရားကိုရီးယားမှာနေရတဲ့ခါကျတော့အာဖရိကကကိုယ်ဝေးတယ်ဒီဝလည်းလာမှာပါအခုတော့ဗမာပြည်သားတရားနဲ့ခေါ်တော့ပြေးလိုက်ရခုဒီနေ့နဲ့နေ့ပဲဘုရင်တရားဝင်950တော့ပြည့်တရုတ်နယ်ကြီးစီမနစ်ကအချက်မင်းလာဘုရင်တရားဝင်တာကို30ဆောင်း30ဆောင်းတိုင်းတာတော့မဟုတ်ဘူးသူတို့ပြင်းတဲ့အချိန်ကြီးရန်ကုန်ဘွဲနဲ့တိုက်တယ်အကျွတ်ဖြစ်တယ်တပည့်တော်30ချီပြည့်ပြရားနဲ့ရှင်ပြန်ပြည့်ရောက်ကိုကြောက်ချီရောက်ပြီးအရှင်ပြန်ပြေးတတ်တယ်ပြောင်းနေတယ်ပါအော်သုံးနှစ်လောက်ရှိပြီဆိုရင်ရံတရားဝင်ပြန်သုံးနှစ်ဆက်တိုင်းအောက်ပြီးပွဲတွေပွဲပေါ်ကနားပြီးမင်းလာတော့ပေါ့ပေါ့အောင်မင်းလာတော့ချင်နေတာအဲ့ဒါတခါကြီးကျွန်ကျန်တဲ့တခါကြီးဆရာကကြောက်လာလို့ဆိုသေးတယ်သူအားရပါရတဲ့ကျွန်ကျန်ရောနေနေပွဲပြီးညာလာလာအော်အရင်ကတည်းကတိုက်ပေါ့ဘလို့ပေါ်တယ်မှလည်းသူ့ပေါ်လာပြီးတော့ပုံချက်ခင်ဗျားတို့ပြောပြောနေတယ်ကိုရီးယားကိုရီးယားဆိုတေးလာလေးရာနေတယ်ကိုလိုကြီးကိုယ်ကောင်းပါ့မလို့ကိုရီးယားကိုရီးယားဆိုတရားနဲ့တရားနဲ့ကိုလိုကြီးပြညာတော့နေစားပေါ့ကြောက်ပါပြီအမြန်နမ်းမပြောင်းနေပါပြီဆော့ဆော့လာတာတရားရမယ်နော်ဘယ်ပေါ်လဲတရားဘုရားကြီးတယ်မနေ့ကပြောပြီအဲ့ဒါကမှတဲ့ပါဆော့ရည်ရတာပြီးငါးနိုင်ချစ်နိုင်ပါပေါ့မငါးနိုင်ချစ်နိုင်ပါပြီးတော့ဆက်စပ်ဆရာတော်မကြောက်တယ်ဘာမှလည်းမဖြစ်သေးဘူး။ခွင့်ကြီးကြောက်တာဒီမှာအပေါ်ပါသွားချက်လို့ထားတာ။ခွင့်ကြီးတော့ပါလာတဲ့ကောင်မှသူ့နေရာဝင်တာ။ကိုယ်တော်ကမှပြန်လာတဲ့နေရာမရှိတော့စစ်ပြေပြီးတော့ကောင်မှအနိုင်ပြန်တွေ့။ဘဝလည်းကက်ကက်နဲ့ပြန်တွေ့ပြီးဘုရားအပိုင်ပေးတာ။ဘုံကဆိုရတဲ့ဘလို့ပါဘုံကလည်းငါလည်းဝင်လွတ်လွတ်ဝင်တယ်။ခွင့်ရပါလေပေါ်ရသူ့နေရာနေရာတွေ့နေတာ။ဘာမှဆိုရတဲ့ဆောင်းတဲ့ဘောင်းစစ်တေပြူလာလို့နေရတယ်။ဒေါသနဲ့ထွက်လာပြီးပြောနေတဲ့တော့ပြောနေတဲ့တော့မသိဘူးစိတ်တို့ပြီးပြောတယ်။ခက်ကောင်ကကြီးရဥပါဒါကြီးမြတ်တာပေါ့။ဒါကမြစ်တွေဘုံကြီးပြောင်းနေတဲ့ဒီမှာဆက်ပြောလိုက်တယ်ဆိုတာကြီးပါတော့တယ်။ဥပါဒါကြီးမြစ်တရားသာလုပ်နေတဲ့ကနေ့တွေဘုံကြီးပြောင်းနေတဲ့ဒီမှာကတော့ဘုံကြီးမြစ်တွေပြူသွားတာအားတော်ပေးတာကလူမထရလည်းမိဘတရားတွေရတယ်လို့ပြောတယ်။ကြည့်လိုက်တော့ဘုန်းကြီးရင်းနာ။ဒါဆိုတော့ဒီလိုနဲ့ပေးစားတာကရင်းနာတာရှိတယ်လို့။မှတ်တာကစံပေါ်လေးဆိုစိတ်ကူးလေးပါတယ်။အဲ့ဒါသူတို့ညီခါကျဘုန်းကြီးဆိုစိတ်ကူးကြီးနေတာ။ဒါကိုရောက်တယ်ဆိုတဲ့စိတ်နဲ့ရောက်လိုက်တယ်။ဒါရှိနေတဲ့ဥပေါ်တယ်ရောင်းနေကြည့်ရောင်းနေဆိုတာဆေးဆိုတဲ့အချင်းလူငယ်လေးပြန်ကြောက်အလဲကွင်းရင်ပြောက်တဲ့ဆိုတဲ့ဆေးမိမရှိရင်ဖြစ်တဲ့ဆိုတဲ့ဆေးဝါမပူရီရှာတော့တော့ဘာမှမဆိုတော့ဘာဝါနာပါဆေးကွင်းရင်ပြောက်တဲ့ဆိုတဲ့ဆေးမိမရှိရင်ဖြစ်တယ်ဆိုတဲ့ဆေးကဘာမှပူရီရှာတော့မတွေ့သေးဘူးဟောအဲ့ဒီလူတွေခေါ်ပြပါစီစီပေါ်နေပါဘုရားပေးတဲ့တရားစီကအသိခွဲတာပြောက်ပါတယ်ဘယ်တဲ့အသိခွဲတာဒီမှာယူတယ်ဆိုတော့ဘုရားနဲ့တွေ့ဗဒါသာလေးသတ်တယ်ပေးပြီးအယူတစ်ပိုင်းနေတယ်ငါ့သာဘုရားတရားနဲ့ပြီးတော့ကောင်းသွားမှာပေါ့ကောင်းသွားမှာအာမင်ဘယ်လိုရင်ပြတ်လဲဆိုတဲ့စီဘုရားဟောတဲ့တရားစီနော်မင်းမရှိရင်ဖြစ်တယ်ဆိုတဲ့စီကတရားနဲ့ပြည့်တယ်နော်အဲ့တော့ဘယ်ွယ်တွေနော်ဘုန်းကြီးရှင်လာကဘုရားပေးတရားစီကြွေးအဲ့ဘယ်ွယ်ပြတ်သွားတာနန္ဒမင်းလားမြတ်စွာဘုရားရဲ့ကြီးတော်ကိုသူ့ရဲ့ွယ်လေးတော်မရှိတော့မင်္ဂလာဆောင်မဲ့နေမှာမင်္ဂလာဝိညာဘာမှမလုပ်ဘုရားအကြောင်းတပည့်ထိုင်ပြီးပါအဲ့ဒါလေးတပည့်မြတ်စွာဘုရားမလွန်ဆန္ဒလို့နန္ဒကြီးတော်နန္ဒအဘိဓမ္မာနဲ့တကောပါဟုမောင်မရပြောရှင်မရှင်မမင်းသားတော်ပါလို့ဒီသူဆိုရင်ဒီနေ့အလပညာနဲ့ဖတ်လာတဲ့ဒကာမျိုးကိုလည်းမှမောင်းမောင်းမြဲမြဲပြန
ပါဘာသာတမီးတွေထဲခရကြပြရတဲ့မြတ်စွာဘုရားနော်ဒီတော့မင်းနဲ့နန္ဒမင်းနဲ့ဖွင့်ကြီးဝင်ပါလားအကိုဘုန်းကြီးကြောင်းနေတော့ဘာမှပြန်မပြောနိုင်ဘူးသစ္စာသောအတုံးမိပါဝေစိတ်စိတ်ကြီးနေတဲ့ဝိက္ခန္နာလို့ပြောဝိပ္ပေနဲ့ဘုန်းကြီးမင်းတို့ကဘုရားဘာမှမဖြစ်ဘူးဒီတစ်သက်တစ်သက်ပေါ်စီရမရှိတော့ဘုန်းကြီးပြည့်စွာဘယ်ဟာအာထုအာထုလို့မရအဲ့ဒီအတွေ့ကဘုန်းကြီးအော်မောင်တော်မြေမြေပြန်ကဲမျက်စိပိတ်တယ်လေအဲ့ဒီစကားပြောတယ်။ဒီအဲ့ဒီစကားအတွေ့တွေသိရစေတော့ဘာပြန်လာမှာပါပြန်လာမှာပါ။တရားမှတ်လို့ပြန်ရသက်ပြေတာအကြည့်ကြည့်သေးတယ်သူကမှမပြောသေးဘူး။ချိန်မကြာသေးဘူးတရားပေါ်ဟောနေတယ်။သူကျင့်နေစောင့်ကြည့်တဲ့ချိန်နဲ့တန်နေတဲ့ရသက်ပြေတဲ့အနာမေတ္တာကြောင့်ဆိုရင်ငါနဲ့လက်ပြေတိုင်းမှာလိုက်ပါကဘုရားဆက်စီတယ်ပြော။အပြည့်ခေါ်ချတာအပြည့်ပြောင်းနေတယ်ကြည့်တော့တော့တို့ဖြစ်တဲ့တော့တို့ဘီလောက်နေတိုင်းမှာသိခွန်တို့ဒီပုံမှာနေတဲ့မြောင်းမာကြီးတက်တော့စိတ်ရဲ့လက်ပြထိုင်ပြီးတော့ခေါင်းကိုလည်းတန်းပြီးစာနော်ဒါလည်းကြည့်ပြီးလက်စွာပြန်ပုံကြီးဟောဒီမြောင်းပုံမှာလည်းမိမ့်မှာဘုလို့ကိုချောတဲ့ချင်းလေးဟောယင်းထဲမှာစိုးနဲ့ထိုးလို့အသေးလို့မြက်စွာပြန်မင်းရလိုက်တာထောက်တော်မပြောဘူးလေစိတ်ချင်းမှာတော့ဝယ်တော့မကြည့်မလက်ဖြစ်ဘုလို့စင်ကိုမတ်မှန်နေတယ်လို့ရုပ်ဆိုးတဲ့မြန်မာနိုင်ငံနိုင်မှနိုင်ရတယ်အချင်းနဲ့ဖြစ်တယ်ပွဲနေတယ်အဲမြတ်စွာဘုရားသိတယ်သူ့သမီးကဆော့ပေးအဲခါလဲခေါ်တာနတ်ပြည်ရောက်နတ်သမီးနတ်သမီးနတ်သမီးဆိုရင်ယူလေးကို All our mystic mystic universe အကုန်လုံးအချောတယ်ဒါတို့ကမိတ်ဖေးတို့အကုန်သူတို့ပုံစံမျိုးလေးကိုဒီလိုသာပြောတယ်သောဆုံးပွဲတာနဲ့မိတိတိုက်ပါရောက်။ဟောနန္ဒမီဆိုတာပြည်တဲ့လူပြည်တို့ဒီဟိုဆိုင်ဆုံးမျိုးစုံပေါ့ကိုဝင်ဆောင်ရည်ဆိုတာမရှိဘူး။ကုသိုလ်အရှိန်နဲ့လက်ပြရောက်တာဆိုတော့နန္ဒမီဖြစ်ရင်16နှစ်အရွယ်ကလည်းနတ်သားဆိုအသက်20ရွယ်ကလည်းဆိုတော့အရွယ်တူပြီ။နန္ဒမီတွေတွေ့တာတွေ့ပါလေဆရာ။အဲ့ဒီနန္ဒမီတွေနဲ့မိန်းမစကားပြောတာကလည်းသူကဘုရားနဲ့ညက်တာအော်မြတ်စွာဘုရားနန္ဒမီတွေမြင်လိုက်တော့တပည့်တော်ဓမ္မသနာပကဝေယံလမ်းမှာတွေ့တဲ့မြောက်ပေါ်မှာတော့တူသွားတယ်ဗျာပြည်သားအဲ့ဒါမြေဟာကြောက်နေမြန်မာမရှိဘူးဟောယောက်ျားကြီးအဲ့ဒါမြန်မာကြီးမြယကြီးသာလူလေးခြေပေါ်မှာတင်လာတာရောက်ပြီးတော့ဖြောင်းလို့ခင်းနင်းချီပြီးတော့တယ်မောင်တို့ယောက်ျားကြီးဆိုကြောက်နေမှာတရားဟောမယ်လို့မိတ်ဆွေတွေထုတ်ပြောဘုဒ္ဓဇယစိတ်ကပြောင်းလာမှာပြောင်းပါလား။ဘုရားပဲနဲ့နန္ဒမီလေးပဲတွေ့ရနန္ဒမင်းသာသနာပတ်ကလေးရည်ရောက်ပုံမှန်တော့သူ့သွားတယ်ဆိုတော့ရဇာတရားကမင်းမင်းဟိတ်နန္ဒမီဘုလိုချင်းတော့ပြောချင်တာပေါ့ခင်ဗျာ။ဘုရားကြီးကတွေ့တယ်တော့ဆိုရင်ရဇာတရားတို့ဒီလေးပြည့်ယထာအာကာရနုဆန္ဒဟုတ်ပြီသမတိဝိသတိ။ဧဝံအဘာဝိတံစိတ်တံဘောဟောသမတိဝိသတိ။သောဇာနာမကောင်းတဲ့ပြင်ဘုရားအပ်တဲ့အာရဏေကိုဟုတ်ပြီးမူရင်မူပေါင်းလို့ဒီသမတိဝိသတိရတဲ့အလွယ်တကူဝင်ရောက်ဖို့ပေါ့နှိမ့်ဆက်နိုင်တဲ့တို့ဧဝမေဝဣအတုသာလည်းအပါဝိဒံသမထဘာဝနာဝိပဿနာဘာဝနာတတိတရားလက်ခံထားခြင်းမရှိတဲ့စိတ်တန်စိတ်ကိုရာကောလောဘဒေါသမောဟစားတဲ့ကိလေသာရာဂတရားတွေကသမတိဝိသတိအလွယ်တကူဝင်ရောက်ဖို့ပေါ့နှိမ့်ဆက်နိုင်နာပေးပါတရားတွေဟောကြည့်စမ်းရည်ရွယ်ချက်ကတော့ပြိတ္တရေဟောနန္ဒမီတို့ကျေလို့နန္ဒမင်းကအာထုတ်တာအဲမဲ့မြတ်စွာဘုရားရဲ့တရားတွေကပြိတ္တရေမှတ်တာပါဘလို့ရည်ရွယ်ချင်းနဲ့ပဲအာထုတ်ပါစေနိစ္စနိမှန်တော့ရင်နိမှန်လမ်းမှဖြစ်တော့တရားရပါနိစ္စနိမှန်ဘယ်တော့ဆရာတည်းရည်ကြည့်ပါဆရာချက်ချက်နိချက်ချက်မှန်မှန်ကန်ကန်အာထုတ်နိုင်တယ်ဆိုတရားတော့ရနန္ဒမင်းကတရားရရသဗျာပေးတဲ့တရားရတာဆိုသာခရီးနဲ့နန္ဒမီပြည့်တယ်မင်းနန္ဒမီတို့ညာဝိနေတော်တော်ပဲအသက်ကိုရောက်တယ်ဆိုတဲ့စီရင်ကြပါတာရတော်ပြီအဲကိုရောက်တယ်စီတယ်ဆိုပေါ်ပြီးတော့ပေါ်သေးတယ်တရားပေးတဲ့တရားစီရင်အသက်ကိုရဲ့ရောက်ပါတယ်ပြည့်တယ်ဟိုယူတဲ့ကောင်ပြည့်စီတယ်ဘလားဆန်လို့ရှိသေးတော့ပြောချင်တာကိုရီးယားကိုရီးယားကျတရားရဲ့ညာပြီးမင်းလာပါရင်ရံပြတဲ့အကြောင်းကိုပြောမြမပြမနိုင်မြင့်တရားရဲ့ဘောတော့ဘုန်းကြီးရဲ့ခန္ဓာကို
ဝနေတဲ့လေးချမ်းကခံပြီးရောက်နေတော့မှာအမိရောက်နေတဲ့တန်ကြီးကပုံမှန်အသားရည်မရှိတော့ဘုန်းကြီးတက်တာကအတူတူရှင်မြတ်ရင်တော့ခွေးတယ်တော့ဒီ origin နဲ့အသားလေးခွေးတဲ့နေရာမှာမြင်ရင်တော့ပေါ့လဲပြပါတယ်ရတယ်။ပေါ့မှာတော့ခွေးသေးတယ်၊ကျန်တာကခွေးတော့မဲ့တော့ခန္ဓာကိုယ်ကျမ်းမာရေးရတာအစီအစဉ်ဖြစ်တာကိုခုံနေတော့ပတ်နေတဲ့တော့ခံမပေါ်တော့ပတ်နေနေတဲ့တက်တာတူရှိခွေးနဲ့ဒီခုံနေဥစဉ်ဒီခွေးမှာခုံနေဟုတ်တယ်ခွေးနဲ့တော့ပြန်နေတော့ရှိတယ်ခွေးဥစဉ်ကိန်းကအဲ့တော့ဘာလို့လဲခုံနေရှင်ပညာကလည်းခုံနေဒီလိုကြီးတဲ့ခွေးနဲ့ခုံနေမလားပါလဲခုံနေနောက်ဆိုပတ်နေတော့အဲ့ရမှုလို့ခုံစရာလေးများဟုတ်တယ်ဒီမှာတော့ခွေးနဲ့ခွေးနောက်သိမ့်မရဲကျွန်းပြကြပါဆိုတော့ဘောခေါ်ပိနေစတဲ့ဓာတ်ရီထိုင်နေတော့ဒီလည်းဈာမယေမကောင်လေးတန်းလေးတန်းနေခန္ဓာခန္ဓာကိုယ်ရုပ်စင်းပျက်စီးယူနေတာအမင်းတဲ့နေကတရားဝင်ဒီကိုရီးယားပြန်ကြွားတော့ဓမ္မရဲ့ဒီစိတ်မှားလာကျော်ဘုံလုံးကအတ္တပဒကိုယ်ဒီဒီပြင်းပြင်းထန်ထန်ဖြူကိုယ်လေးမြင်ပြီးတော့ဥမ္မဘဝပါနဲ့ပြည့်ပြည့်စုံစုံမဲမဲပြောင်းပြောင်းဒီပေါ်ကြီးမြင်တာဓမ္မရဲ့စိတ်မကောင်းဖြစ်ပြီးမျက်နှာလည်းညှို့ညို့ပြီးစနေမြန်မာခြားကျော်ပါရှိကိုမစွန်ကြည့်ဆော်ဆော်ယူနောက်မှုလာဆော်ယူအာမင်ဒီလကပါလဲစနေရှင်မယာမြန်မာခြားကျော်ပါရှိကိုမြန်မာပြည်ကြွပြီးမစွန်ကြည့်ဆော်ဆော်ယူဘာရင်းညာဖြစ်ခဲ့တာဖြစ်ရာနောက်မှုလာဆော်ယူယူတော်မှာအံ့ဩတယ်ခွင့်ရမြန်ပြည်ဝဲယူပို့ဆောင်နဲ့ဘာဖြစ်လို့လဲတော့မကြီးဆိုအောကုပြီးနောက်မှုလူပို့ခါရဆိုအရှင်မြတ်မြတ်တော်တော်ပို့သွားပြီဖြစ်တာ။မိမေကိုယ်လည်းပြောရင်တဏှာဝါနဲ့ကျေတလားမကျေဘူး။ဘုရားကိုရှင်းပြတယ်။မကျေပြန်မဲ့ကိုကြည့်တရားလုံးစမ်းလို့မမရဘူး။အဲ့တော့မကျေပြန်မဲ့ချက်ချင်းတော့ခံစားချက်လေးရှိတယ်။ချက်ချင်းတရားနဲ့ဖြစ်ဘုရားကိုစုံမနေတရားကိုခေါ်တာဆိုဘုရားကိုပြန်ပြီးဖြစ်။ဘိုးဒီဖြစ်စီပြုဒီဖြစ်စီဘိုးလည်းပဲပြုတ်ပြုတ်ပြုတ်တယ်လို့ပဲပြောပြောလက်ခံလိုက်ပါခံစားပါလက်ခံပိုင်းမှာခန္ဓာတည်းရောလက်ခံပိုင်းမှာခန္ဓာတည်းရောလက်ခံပိုင်းမှာခန္ဓာတည်းရောဘယ်လိုဘဝမှာတတိယဇဂလုံးလေးလက်တွေ့ဘဝထဲမှာကျင့်သုံးကြည့်တော်တော်တက်ပါဘာပဲလာလာအကောင်းပဲလာလာအဆိုးပဲလာလာလက်ခံနိုင်တဲ့စိတ်ကလေးမွေးရလက်မခံနိုင်လို့လိုက်ခံစားဘယ်လိုပင်မှာကိုယ်ပဲပင်မှာပြိတဲ့ခံစားလိုက်တဲ့ဒီကိစ္စကြီးပါလို့စွန့်ခံစားရလေပါသောခန္ဓာအစင်မပြေတော့ဆိုတော့ဒီဒီမှာတန်းဆင်းပြီးတော့တော့ဒီဘုရားဆိုင်ကိုယ်ကြီးကြောင်းမှာကိုယ်ကြီးတွေတန်းဆင်းကြောက်ဘုရားဆုံးဝိုင်းမှာဒီစီပြန်ဖြစ်နေတယ်ဘုရားကျောင်းဘုဇုံမှာပြန်လာကိုယ်ကြီးတွေဆုံးဝိုင်းပြန်လာဘယ်ကိပါပြောပဲပဲပေါ့ကျောဘယ်စမြင်ချင်းဒါရင်ပဲတွေ့ဆိုဒီနေ့နေကြီးကြီးရတယ်တို့ရေစီးပွားရဲ့အစဉ်ပြေလို့တာမပြေဘူးပြေပါပါဘုရားတို့ရေမပြေဘူးကြီးတယ်မပြေဘူးပေါ့ဟုတ်ကဲ့ကြောက်ချင်ရတဲ့ဘာကခိုင်းနေလူတွေများစီမံပြီးအရင်ဆုံးကတည်းကခွေးရဲ့ခွေးပဲတို့ရဲ့အလိုပြေတော့အော်ဆောက်ခံထားတော့ဒီကိစ္စတဲ့ဆက်နေပြီးတော့ဒီဆရာလေးနဲ့ပြည်စီမှာဆက်ပြီးရတော့ဒီပေါ့ညာမမဆက်ပြီးတော့ဒေါ့ဘိမျိုးပဲရှိစေတော်တော်များများအားဆန်းဆော့ဆန်းတိုင်းကြွားခွေးညီမပြပါလေတဲ့မှာပြည်စီဆိုတော့သူ့ဘေးနားမှာဘာသာချားနေရေးပဲဆိုတော့တော်ပြီမျိုးပဲလို့ဆရာလေးတိတ်တိတ်လေးတို့ဆိုင်ပေါ်စုပြုံးပြီးတော့ညာနာတော့လာတယ်ဘာပိတ်တာကြွားသူကတော့ဘောရပါတာဆိုကိုကြီးမှအန်ကြီးမှလည်းလောင်းပါလို့ဆရာလေးတည်းတဲ့လို့တရားတော့လောင်းပါတောင်းပါတယ်တရားနဲ့ပေးတဲ့အပမားနဲ့ခေါင်းချောင်းချက်ကိုကြွားတာဆိုတရားတရားမနေဘူးအဲ့ဒါဆရာလေးတိတ်တိတ်ဒီဒီဆိုင်မဲ့ဒီဆိုင်လေးပဲလောင်းနေတာအဲ့ဆိုင်ကဘာလို့လဲပြတ်တို့အဲ့ဒီမှတ်မိအဲ့ဒီပတ်ပြီးတဲ့နာမည်ဆာလေးတို့ရဲ့တပည့်ပါနောက်ကတည်းကအဲ့တော့ယင်းနေ့ကတော့သူကမင်းမနောက်ပြီးပါတို့မှာတရားလေးနဲ့တချို့ဆရာလေးတွေဆိုအဲ့ဆွမ်းဆန်လေးတွေပြန်ပြီးပြီးတော့အဲ့ဒါယူကြောင့်စေပြန်ရောက်ပြီးတော့ပြန်ခလာရတယ်ရှိတယ်နော်ဆရာလေးတွေကတော့တွေ့လို့ခွင့်ဒီပေါ်တွေ့အော်ခွင့်ဒီနဲ့မလဲဆရာလေးတွေကလည်းရုပ်ကြီးရဲ့ဘဝနဲ့အရှုံးကြီးပဲပြန်ဒီရတဲ့ကရုဏာကြီးတဲ့ကရုဏာတဲ့ဆိုတာရှိတယ်။ကရုဏာကဆန္ဒတဲ့ကရုဏာကြီးတဲ့။အဲ့တော့မလေးလေခံစားရတဲ့
种三三的，对不对？就那么高峰，分开过来累死你。不看那个高嘛，来看那个就是那样的，来不看那个来看那样的都是那么的。天气嘛，天气也好，每年多，天气嘛好，那么高嘛。天气嘛，那天气也好，每年多，天气嘛好，那么高嘛。每年看那个花来，看不出来。这个嘛高嘛，就一样嘛高。就一样嘛高嘛，是一样嘛高。为的就是嘛高嘛来毛，所以要搞嘛高嘛来毛。都讲来毛工，俺讲来毛姑娘，为的来江西都撇下，还是说撇下。黑龙江的山南牡丹，天就平安地落山林。黑龙江的山南牡丹，江西都撇的那地方，为的天就平安地落山林，江秋端的秋的秋端。到偏僻的地方，江南的地方，为的有地方嘛，在江南偏僻偏的地方去。那么偏僻嘛，妈妈边路的可以，边路路边的可以晒就，来看南杭就是来看南的不西湖，来看南来不看南的来看南的，别的呢比多的蛮好的。你看这米地啊，快来就快去了，看我的地快地够。别别了，快走了，这里谁住一个也有，地方我当建设吧。这边多一点，来看来吧，来来来看他的这个修的这两个人，后来路来表表，后来路来表表，来看来我们就这样的，也是这样个，是那样，附近的样个，可以往里头铺被那么钱样的样，旅游的样子，不搞旅游上的，不老不老，一年的，不老的是啷去吧，是的，回来这家村那里，一般那个妈的娘子比较不看。都不如来比较多的那边比较啊，都要不如来比较多的来说来去。你这边你边边边的人，来来边一边的，过他来说来没几个问题，过那那来过多那个，过他那边发脾气，过多过然后发脾气，多了嘛，多了嘛，多难不要来的。哦，这个妈的气就完了，我问明白这个妈的不要了。那两年表演交比年越加那么的有变了一下，这样哎，俺们的老弟，这个他妈的不的要是一个水平，面孔面里面说几年，他妈的又高他那么点，他那里面说 lipstick 口红啊，记得，这老弟呢没来，没有两年多没生，人那一个口红啊，口红呀，没改变的呀，他那的也有嘛。不烂嘛，变啊！那那变下来没个的，没个娘黑呀，我们的变骗啊，变骗啊！变来变来，变来变来的，都是楼来比较高个，不然会变变。海南菩萨都是我土生的，不是我我们山木来的，我比较大的人，我多少人没去的。大家看见了没？你看看有哪里啊？有个大的，那个谁个大的？有个大的，不大的。当然有个里面不大的，那是变来变。闽南人的名字不是古里亚马啊，比如 operation 的，或者说闽南人叫 disco 嘛，都古里亚马啊，比如 complexities 啊，闽南语的多音字了呀。那么我们叫了话，就是二十元搞的。又来了，好吧。哎，那都闽南语的字，古里亚马啊，比如 complex。每月那个有六六五片片，那刚到的天上那吧，哎呀，我家的都那刚好画的都平下那吧，哎呀，我家的几口方那吧，都平下都有一点的，哦，都那刚好，哎呀，我家的都画的都平下那，关键几乎都那刚给开的几斤，哦，那你看我家的 origin 的嘛货，那个 this is origin 的，都是从别的的，可以亏下来的。别的东西吧，别人那刚包的，别丢的，对面那刚人在单抽的呀，那刚包的，所以那刚那话那讲的。那别的屋里别的，可以不一样嘛？你那先别包别的东西了，不然伢个那几口没有，你那刚别别弄了嘞，对的，不然别别那别那别那的阿拉是阿宁阿谁看嘛？困难时候看嘛，不是你们老公娘看比比嘛，对不对？有的伢子来过路来，过那么那个过多那个，
သိဉာဏ်နဲ့ဒီကုန်းတိုင်းပြင်းမဲ့စားဘလုတ်လိုက်ပါပေါ့ဘာသာပြန်ရှိတော်တော်များများပြင်းလိုက်တယ်မြို့သေးတာမင်းကလေးတွေမရှိမရှိမရှိလို့ဆိုရှိအောင်ထိုက်ကြတယ်အတုတွေပြီတော်တော့ပါတော့ပြင်းတဲ့ကအကြောင်းလေးပြောပြင်းတဲ့ဘာမှမပြောပါဘူးပြင်းတဲ့မှာကဘာမှမေးရတာရင်သားလားကြည့်လို့ဆိုစီလီကုန်းလက်နဲ့ပြရတော့မကောင်းဘူးစီလီကုန်းကိုခွဲပြီးတော့ရင်သားရဲ့ချဲ့တယ်အဲ့ဒါကိကျန်စာရည်ဖြစ်လို့ပြန်ခွဲပြီးတော့ပြန်ထုတ်ရတယ်ငင်နာပြီးမှပါလေဒီရင်သားလားကြည့်အတုခွဲခွဲပြီးချဲ့ရတယ်ဒါလည်းမပြင်းရပါနဲ့တို့တော့ကောင်းပါဘူးအမေပေးတဲ့အတိုင်ကျင့်တတ်ကြသမားအဖေပေးတဲ့အတိုင်ကျင့်တတ်ကြသမားကံပေးတဲ့တော့ကျင့်တတ်ကြသမားဘယ်တော့ပဲပြင်းပြင်းပြိတဲ့ရုပ်အကစားပိုပြီးနားလဲဆိုတာရှိရဲ့လားရှိပါဘူးဇရာယာကိုခြင်းတရားကပရိဝါရီတော်ကိုပြီးနားမှာချမ်းရနေတာဆိုတော့အဘုဂုံကြီးရုပ်ဆောင်တာရဲ့ပရိခန္ဓာကိုပိုပြီးနားလဲဆိုတာရှိပါအောင်မှာရှိပါဘူးဗျာဘိက္ခနာကပြောပါလေဟောရေစိနေစိဒီခန္ဓာကိုယ်ကြီးရေချိုးပြီးတော့ပြင်းပြင်းပေးနေရတာတော့ရက်လာမှရေမချိုးရင်မွေးတက်တာနဲ့နာပါဘုရားတို့လည်းနည်းနည်းအနေနဲ့ဆောင်းနေတဲ့ယောဂီကြီးမချိုးရတဲ့ရှိဒီလားရေမချိုးရင်ပြိတယ်အနေနဲ့ကထွက်လာတာမထွက်တာရုပ်ပဲဒီဒီရူပအောက်ပြန်နေတဲ့အတွက်ကြောင့်ရုပ်တို့ခေါ်တယ်အပုပ်ကောင်းကြီးရုပ်ဆောင်တာရိခန္ဓာကိုအိမ်ဒီမှာကအပေါက်ကြီးရှိလို့ခန္ဓာကိုယ်မှာလည်းအပေါက်ကြီးရှိပဲ။ဆက်ထူတော်ရမျက်စိပေါက်သောတာတော်ရနာပေါက်ဆိုပြီးတော့ခန္ဓာကိုယ်မှာဓာရဆိုတဲ့အပေါက်ကြီးရှိတယ်။ပြိတဲ့ဓာရခန္ဓာပေါက်လို့ရှိတာ။ဒီထဲမှာပဲ6ပေါက်နဲ့9ပေါက်ကအစီအစဉ်ပြေ။ခန္ဓာပေါက်ရှိမှလည်းမပြေဘူး။ပြိတဲ့ခန္ဓာပေါက်ရှိရှိအိမ်ရောမှတိုင်ကြည့်ကြတယ်လို့ဒီကနေ့တော့မနက်ပိုင်းကတည်းကအရင်ကတည်းကပြန်ပြီးစဉ်းစားလို့ဒီကနေ့ပြည်ပြီးတော့ရေးဖို့အာမျက်စိပေါ့ရေနာပေါ့ရေနာပေါ့ရေပိုပေါ့ရေဒီပေါ့ရေအပေါက်ပြရှိတယ်ဒေသာကတော့ရှိသမျှအပေါက်တွေကထွက်သမျှအကြီးဘာတစ်ခုမှမပေါက်ဘူးရှိဘယ်ပေါက်ကထွက်တဲ့အရင်ကြီးမျက်ပေါက်နဲ့ဆိုတော့ကြောက်ပါဘူးရှိပါမျက်စိပေါက်ကထွက်တဲ့အရင်ကြီးပါရေခေါ်မျက်စိပါတာပါရတယ်။ဒါပေမဲ့ဒါကဝင်နေဒီလိုဖြစ်လို့ဒီလိုလိုပါ။နှာခေါင်းပေါက်ကထွက်တဲ့အရင်ကြီးအဲနှာမီခွေးလိုလေးပါတယ်။တလေးလေးနဲ့ခြေကမှာပါရင်မျိုးချပါတော့ပါအလိုပါမျိုးချပေါက်တလာမပေါက်ဘူးလေ။ခန္ဓာကိုယ်ရှိတဲ့များအပေါက်တွေကတသမျှအရင်ပါတဲ့ခုမှကောင်းတာမရှိခဲ့တာလေ။ဘုရားမြို့ဘုရားမြို့ဆိုပေမျိုးမှာဘုရားမြို့ဝါကျော်ကြီးကခွင့်ပတ်နေမှာအဲ့ဒါလေးဆိုခွင့်ကြီးရတဲ့တရားမဟုတ်ခွင့်နေမဟုတ်ဘာသင်ညစ်ပတ်နေတာဆိုတော့အပြစ်ပြောတဲ့သူလည်းရှိတယ်ညစ်ပတ်နေတာလားအမှန်ပြောနေတာလားအမှန်ပါဘုရားခန္ဓာကွာထွက်တာလားကိုယ်ခန္ဓာကွာထွက်တာလားရှိတယ်များအပေါင်းတွေလည်းထွက်တယ်များအရင်ဘာတစ်ခုမှမကောင်းဘူးလေအဘုတ်ကောင်ကြီးရုပ်ဆောင်တာချိန်မှထွက်တဲ့အရင်လေးကိုဘာလို့ဒီတိုင်းရေတော်လုံးဝကျန်ပြေတော့တယ်ဖွဲ့တာနဲ့ပါပါအာရတက်ရှိမယ်ပြည်တယ်ရဲ့ချီမှာကြပြည်တယ်ရွေးဆိုတော့ခံမှာပါပဲမရတော့မရငန်လေးအနေနဲ့နန်လေးနန်လေးတဲ့ခေါ်ရင်ဆိုင်ကထွက်တယ်ဘူးကြီးအဲ့ဒါတိတိနဲ့တတိတိချိန်ကြတဲ့လက်ကလေးချိုးချိုးနှာခေါင်းကြီးချိုးချိုးနန်းကြည့်ရတယ်ဘယ်တော့မှမသိဘူးဘုရားမျိုးကသူလေးပြောတယ်ဘိရားတော့ပုံမှန်တင်နေပြည်တယ်ဘိပြည်တယ်ဆန္ဒမှုလားဘိရားဆက်နေတာမလေးဘုနာမှုတွေနာမှုတွေပြောလိုက်ရင်ပြီးသွားတာပေါ့နော်နာမှုရတဲ့သူတို့ကသူတို့မနာမှုတော့သူတို့သူတို့ကျန်တာဖြစ်တဲ့အရေးကမွေးနေတော့သူတို့ဘာမှမပြောပဲငြိမ်းချင်းတဲ့ဟိုဘက်ပြုတ်ကလူတွေဆိုတာဆိုင်းနဲ့လမ်းရင်သိစေဆိုတာဘုသာကျူးလို့ရှင်ဘိရားတော့ပုံမှန်တင်နေတယ်နာမှုတွေဟုတ်ပြီပြည်တယ်ကျွန်တော်မှုနာမတိုင်ချက်ဆိုတာပြောရတယ်ရံပေါ်မှာဆိုဘုရားဟိုနှစ်ပွင့်တပွဲမှာဖြစ်တာအားနဲ့ရံမောဆောင်းမရှိချမ်းဖြစ်တာတန်ကြောင်းပြန်ရလို့ညသင်္ကန်းတန်းပေါ်သင်္ကန်းတွားပြီးတာလေခေါ်ရ
ဒီတော့ကြည့်ဒီဘက်ကျန်ကြီးကိုမြောင်းမြောင်းပြီးအားရတော့ရပုဂ္ဂိုလ်ကြီးနဲ့မမွေးမှန်တည်းရတယ်ဘယ်လိုဖြစ်လို့နင်းချင်မှလည်းမရဘူးကိုယ့်ကိုယ်လည်းဘုရားစင်ကြီးမှလည်းဟောအားရမှတရားမရဘူးအတုပါဘောအတုပါလို့ဘုရားကိုတောင်းဝေခံဉာဏ်မဖြစ်ဘူးဘယ်နဲ့ဘုရားကိုယ်မနေနေဝန်ခံပါဘုရားပါတရားမမရဘူးဟောဒီပြည့်တဲ့တရားရပါအော်ဒါလည်းဘုန်းကြီးနဲ့ကြည့်လို့ပဲသူလည်းပုံပုံပြီးနန်းနဲ့ပြောတာ။အော်တော့ဘယ်ဘဲဘောပါသတ္တမြာအရေးမှာကောင်းတာမရှိဘူးလေ။ပါဇက်ဘောပါထွက်တဲ့အရေးလေးမနဲ့ပြရတဲ့မြန်သာအဟောက်နဲ့လုပ်ကြည့်မွေးတယ်မနဲ့။အရေးတို့အော်အမှုကြီး။ဇက်ကနဲ့တဲ့အရေးလည်းမကောင်းဘူးလေ။အဖို့ရေးလေးတွေနေတယ်။ဘောပါဘုရားပြောတာ။ဘုန်းကြီးပြောတဲ့အခါဒီတရားဟောတာဒီနမ်မှာဖြစ်ကာနနဲ့ဖိတ်ပြီးတော့ကာကအញ្ញာကံပေးတာရဲ့အရှိတော်လို့မြင်တာဘုညာကာဘွားနဲ့ညာဘက်ချမ်းမှာအញ្ញာကံပေးလို့နှမ်းပြီးတော့တမင်းနဲ့ကြီးလိုက်ပါဘောအတွဲကြီးတွေရဲ့နေပြီးတော့တရားနဲ့ကြည့်တာမဟုတ်တော့ကာဘွားနဲ့ကြည့်နေကြတာပဲနှာခေါင်းနဲ့ပါနဲ့နိုင်တာတော့သိပြတာမရှိဘူးဒါဆိုချင်းနဲ့ဆိုရကိစ္စဒီကောင်ဆန္ဒဒါဆိုချင်းနဲ့ဆိုရကိစ္စကဘာလို့လဲဆိုတော့ဘာလို့လဲဒီမကောင်းဘူးအဲ့ဒီပြောရတယ်။ဘုရားဆန္ဒနဲ့ဆိုသုတတွေကိုဘုရားရှင်ကဘာလို့လဲ။အာရကနေရှိလို့လည်းဒီလိုဆန္ဒဆန္ဒကိုပေါ်ပြချက်ရှိတယ်။ခိုင်းပါရဲ့။ဘာဖြစ်လဲဆိုတော့ဒီကိစ္စကကိုယ်ကတော့အရသာရှိဘူးပေါ့အခုတော့ရတနာကြီးကိုပြန်တယ်ကိုယ်စိတ်လေးနဲ့ဝင်နေတော့ရတနာရှိတယ်ပြည်ဘူးကိုယ်စိတ်ကိုယ်စိတ်နော်အချစ်အချစ်ပြောတာအချစ်နဲ့ကြည့်တော့အပြစ်မရှိတော့ဘူးနော်ချစ်နဲ့ကြည့်တော့ကြောက်ဖို့ခွက်လေးတွေကပတ်ချိုင်လေးတွေတော့ဖြစ်တော့အချစ်နဲ့ကြည့်တော့မရှိတော့ဘူးအပြစ်မရှိတော့ဘူးချစ်စိတ်ကြောက်ပေါ့အချစ်နဲ့ကြည့်တော့ဒါကဘုန်းကြီးရဲ့ဖြစ်စကားနဲ့အချစ်လို့ပြောတာအမှန်ကတော့ရာဂမိလာအာမိလာပါအဲဒီရာဂသမောအဲ့ဒီလေရာဂနဲ့တွေ့ရမီးဆိုတာမရှိဘူးရာဂမိတယ်လာမှာပြိတယ်အဲ့ဒါအဖြစ်ကြီးမမြင်တော့ဘူးနော်ဟောတခါတည်းနဲ့ချစ်စိတ်နဲ့ကြည့်တော့ရုပ်စုအောင်တုံးထားတဲ့သဘေမရှိတဲ့ဇလုံးလေးတော့ဟာလာဖြစ်တာရှိတယ်ဘယ်လုံးကလာပြီဆိုရင်လည်းသိမဟုတ်တော့ဘူးဟောတခြားကြည့်တော့လေတို့ခွန်ကြီးနေဆရာလေးရဲ့အလားအလုံးပါပဲရှိတာကိုခွန်ကြီးနေဆရာလေးကအောင်ပြောင်းပါကြည့်ကောင်းစပင်းနဲ့ရှိရင်ကိုယ်ကိုလည်းဆောင်းတော့တယ်မှန်ပြီးဟိုမြင့်တူတူနဲ့ခေါင်းလေးနဲ့ရေးပြီးတဲ့အဲဒါကြီးရတော့မျက်နှာလေးကြီးကြီးပြီးတော့ခေါင်းရဲ့အလားမျက်နှာမှာပေါ်တယ်ခွန်ကြီးနေရဲ့အလားအလုံးမရှိသေးဘူးလူကြီးရဲ့အလားစတုံးခွန်ကြီးအလားအလုံးအလုံးနဲ့ပြီးနေတော့အောင်မိုင်းတယ်မှဖြစ်ရုပ်နဲ့ပြီးဆိုပြောဘုန်းရဲ့နေရာဝင်တွေပြောလို့ရှိတယ်။နေရာတောင်းရတဲ့အကြောင်းကိုပြန်ပြောတာဟိုတယ်မှာပဲပြောတယ်။ဒီလိုဟိုတယ်မှာအချိုးကန်းကြီးပြီးပြီးရှိ။ဘုန်းကြီးကပြရတယ်အားတော့ပြီးမလို့ဘူးပြန်လာနေတယ်ဘယ်လိုမျိုးပြီးလို့ရှိတယ်ဘယ်လိုလုပ်ရထား။အဲ့ဒါကလေးတွေပြီးယူပြီးတော့သူတို့ပြန်တယ်ပဲဘုန်းကြီးလွယ်တယ်။တနေရာရတဲ့ဘာတွေကစဉ်းစားစာဝေးတာတွေပါပြီးပါဦးခင်ဗျာ။ဟုတ်တယ်ဒီမှာတော့ယူစာလို့တော့ပဲစာလို့မှာပါပြီးပါဘူးဘုန်းကြီးတဲ့ဘီနဲ့ပါတယ်လို့ဘုန်းကြီးတဲ့ကတော့ကပိရတဲ့ပြည့်ပြည့်ချက်တာဒီမှာကရုံးလေးကလာလာဝိညာဉ်တော်နဲ့ဒီစင်မှာ24ရက်ကိုရီးယားမှာကြောက်ထွက်တယ်24ရက်နေ့ကကိုရီးယားမှာဒီစင်မှာကအရင်ပြီးတယ် -5 ဖြစ်အနုလက္ခဏာမှာဒီတော့ကျန်တဲ့ဒါနဲ့ကြောက်စားတော့ပြီးတက်တက်လေးဘုန်းကြီးအနာဆုံးပြင်သွားတယ်သူများနိုင်ငံမှာစေချာချက်ချက်တန်းတန်းအနာပြင်သလားပြင်ချမို့ခေါင်းကိုပြောင်းအောင်ရေးနိုင်ငံလေးကိုချက်ချက်တန်းတန်းရေးဘုန်းကြီးတွေအနာပြင်မှန်လေးကြည့်ခေါ်လန်လေးကိုထောက်ပါဒါအနာပြင်ခေါ်လန်ကလည်းအနာပြင်ဘုရားလေးဆုံးကတော့ပြင်ရအထမိုင်းစစ်ဘုရားလည်းဒီပဲဒါအနာပြင်နိုင်ငံလေးကိုမိဖို့ထိုးပေးမဲ့လူကြီးတော့ခောက်ပြီးတော့ခေါင်းအောင်ထည့်တယ်ကောင်းလေးကလာလို့ရှိရင်စာသင်တန်းနဲ့ဝင်ပါဘုန်းကြီးနဲ့အတူကြောင်းတဲ့ major တို့ကြောင်းသူတွေ social ဘုန်းကြီးတို့ရဲ့ major body study in social welfare ဘုရားဘာသာနဲ့လူကြီး
น่ะเยาว์เนี่ยตัวนั้นแม่ในโคเรียก็เนี่ยอังกฤษก็มีนะ What are you smiling looking at me นี่ก็จริงมันก็เปลี่ยนไปแล้วยี่จริงก็ว่าเนาะยี่จริงก็เปลี่ยนไปยี่จริงก็ว่าครับจริงๆนะพอแล้วเดี๋ยวเราไปในนามมาลาพี่รอสะดุ้งเปลี่ยนความคิดพี่รออ่ะเพราะว่าสร้างรูปแบบการจีบกันจริงๆด้วยคือเนี่ยก็เป็นสาเหตุมาโอ้โหสร้างรูปแบบนั้นคือแบบตีงานนั่นแหละดิ using the blank English or blank as a sound of your สร้างรูปแบบการจีบกันจริงๆด้วยคือสร้างมาโอ้โหเกี่ยวกับตีงานตีงานส่วนตัวก็คือในเรื่องเอาภาษาไทยชื่อว่าสักการะหูหลุดไม่ไหวไม่ไหวจะรู้ไม่ทำเพี้ยนก็เลยมาเดินเกี่ยวก็มาคุยกูเพี้ยนอีกคนที่เดียววันนี้อาจจะไม่ไหวไม่ใช่ไม่ไหววันนี้เราเลยปัจจัยนะวันนี้มาอันนี้ไม่ไหวไม่ใช่ไม่ไหวไม่ไหวไม่ไหวคนที่ไม่ไหววันนี้เราเลยมาดีประตูแรกจะได้รู้ว่าเราเพี้ยนไปအဲ့တော့ဝင်လာပြန်လာတော့မကွေးဘူးပြန်ရင်ဆိုတော့ပြန်ဆိုတော့လည်းပြန်ပေါ်တယ်။အောက်ခံပါဝိထားသေးတယ်။ဘာမှမဟုတ်ဘူး။ဘာမှဝိမထားဘူးဆိုမယုံပါဘူး။ဟာတကယ်ဝိမထားဘူးဆိုမယုံပါဘူး။ငါကတော့ကတော့ကိုယ့်ရဲ့စိတ်ကိုမယုံရင်ပြတယ်။မယုံတော့ပြခေါင်းလေးတွေကဘုန်းကြီးတို့တော့ကဘုမထားလို့ဆိုရုံရောယုံနေတာ။ဟုတ်ပါဘူး။ဟောယုံနေပြီ။အဲ့ဒါကောင်းနေနေရင်းပြီးပြီဆိုရင်ဒီကဘုန်းကြီးအစားတွေကျူးသာပန်းတာမှပြီးတော့ဆရာမတင်တိုင်းမှာအဲ့ကလေးမှဘုန်းကြီးတော့ကခေါင်းရင်ပြီးတဲ့အချိန်ဆိုနောက်ပါနေချရာလေးပေါက်ပါလိမ့်မယ်။လက်ကိုတွေဆိုပြီးခေါင်းကိုပြန်နေတာ။ဘောကလိုက်တာဒီခေါင်းကိုပြန်အမျက်တလို့မရတော့ဘူး။ဒီလိုကိုရီးယားမှာဖြစ်ဖြစ်အဲကိုရီးယားလိုရတယ်ဘောတင်လို့ဒီမှာအောင်တဲ့အလုပ်ကတော့သူပြန်ပြောမော်ရီကတ်ကုန်းနာဆိုနော်မူခီယိုဝါယိုခေါင်းလေးပြန်ရိပ်ပြီးပြီဆိုရင်ဘယ်လိုချစ်စရာကောင်းမှာမသိဘူးဘယ်လိုလဲတော့ရိုက်တာချစ်လို့ရိုက်တာကြည့်ပါဒီစလုံးလေးကိုအချစ်နဲ့ကြည့်တာပြည့်ပြီဆိုရင်အဲကိုရီးယားအချစ်မှာစာလေးရေးသူတို့စာလို့ပြီးရင်နောက်ပါလေဘုန်းကြီးကောင်းလေးကိုလာလာဖို့ဘောနဲ့သူပြန်ပြောတာကျွန်တော်ကစာရေးတာကတော့ဒီခံတဲ့ခါလာပေါ့နောက်တော့သူ့ကိုပြန်ပြန်ပြောနေစစ်တကယ်နင်ပူချင်တဲ့ပို့တော်ဟာဒီပြန်ပြောနေတဲ့ဒုက္ခအာမခံတိုင်းပြီးရပဲသူနောက်တော့အဲ့ဒီကလေးမှလည်းခေါင်းပို့ရင်ပို့ရင်ပို့ပါများတော့တန်ခရကတွေ့သွားတာနိုင်လို့စင်နေပြီဘုန်းကြီးကြီးသာကပြောနေတာဟောဘုရားတော်ပြောတာလေးနဲ့ဒီမှာကိုမက်ဆေ့ချ်ပို့ပြီးသာကပြောလာနေပြန်ရချင်တာပဲပဲခန္ဓာကိုယ်ကြီးဘလောက်ပဲပုံပုံအချစ်တဲ့ကြည့်လို့ဒီအပုပ်ကိုတို့တွေမမြင်ဘူးမြတ်စွာဘုရားကသိကြတယ်ဇရာယကိုကျင်တရားကပရိဝါရီတော်အချင်းကြီးဆက်ဆက်မြင်ကုန်တော့မယ်ကိုဝိညာဉ်မှာကိုကျင်တရားကခြံရံနေတော့တာလေဒါမှယခုပြောပြပေါ့ဝေါကင်းကဂျူတင်းကောင်းပြုစားပြုဖို့လိုလားမလိုဘူးလားဘာလို့လောကကြီးဘာသာခြံရံထားတယ်ဆိုကိုကျင်တရားကခြံရံပါပါချင်ဘုရားဒီပါပဲတရားတရားဘောကာကာဘောကာကာရှင်ရှာချင်ရင်သာပါသည်ရှင်ရှာချင်ရင်သာပါသည်ဘယ်တရားဘယ်တရားဘောကာကာဘောကာကာရှင်ရှာချင်ရင်သာပါသည်ရှင်ရှာချင်ရင်သာပါသည်ဘုရင်တရားဘုရင်တရားဘောကာကာဘောကာကာရှင်ရှာချင်ရင်သာပါသည်ရှင်ရှာချင်ရင်သာပါသည်ဘုရင်တရားသရယာကိုတင်တရားကပရိဝါရီတို့အမြင့်မြတ်ချင်ရင်ပြီးတော့နေတတ်တယ်လို့ဘဂဝါဘုရားတော်ဘာသာခင်ပြချင်းကိုယ်တော်မြတ်ကြီးသည်အဝေါ်သကရဏရှိသောဉာဏ်အားဖြင့်ဟောဆောင်မဲ့သွေးမိန့်ကြားတော်မူခဲ့ပါပေသတည်းအာကုလောကဘေကိုကြည့်ပါဘေကရေပါနေရကုလောကဘေကိုကြည့်ပါသူများတို့
န္ဓာ၅ပါးယုံနာနှမနဲ့ပြီးစားတာလေဟောဒီခန္ဓာလောကကိုယ်ဝိုင်းလောကကြီးဆိုတာသိရင်တရားကအမြင်အိဆက်နေတယ်လို့ဟောဒီတရားကလည်းခြံရံပြီးတော့နေတယ်တတိယသမေဘုနန္ဒလျှောက်တယ်ဗန္ဓေဘုရောရေတော်မူသောမြတ်စွာဘုရားလောကလောကကိုဝါသတ္တဝါအတိတိကိုကေနာသံနေနာအဘယ်ဒီသောတရားကဟောတိန်တော်စုဝေး၍နေပါတယ်ဘုရားဆိုတော့မြတ်စွာဘုရားကအပြေပေးတယ်တဏှာသံနေနာဟောတိန်တော်ဩနိမဘုဒ္ဓဘုနန္တလောကောလောကဘုဝါသတ္တဝါအတိတိကိုတဏ္ဏသံလေနာတဏ္ဏတိဟူသောမြာကဩတေနောစုဝိတေနတဏ္ဏမြာစုဝိတေနဗာမြာစုသုတိပါဘေနယဘေနယလောကအာလောကအာသင်္ချာစုဝိနေပါတိသင်္ချာစုဝိနေပါတိဘေနယဘေနယလောကအာလောကအာသင်္ချာစုဝိနေပါသုဝိနေပါတိသင်္ချာသုဝိနေပါတိတဏ္ဏတေယတဏ္ဏတေယတဏ္ဏမယတဏ္ဏမယသင်္ချာသုဝိနေပါတိသင်္ချာသုဝိနေပါတိတဏ္ဏတံလေနတဏ္ဏတိဟူသောမြာကဩတေနောသုခံမယဝိဒယဘုညုတ္တဝေတဏ္ဏမယသုတာဝါမယသုတွေ့ရမမောရာဆွေလန်အခေါ်တာတော်ပေအဆွေလန်ကြီးကြီးလာမြည်ပါပါဘယ်လိုဆိုလိုက်ကြတာအစွဲရအများကြီးဆွဲတော့လားပိုင်ရုံးတင်ဆိုတာဘယ်လဲဆွဲလိုက်တဲ့ပိုင်ရုံးတင်ဆိုတာချစ်ရင်လည်းဆွဲတော့တာပဲဘုံရင်လည်းဆွဲတော့တာပဲချစ်တဲ့သူကိုခဏခဏတတိယနဲ့ပိုင်ရုံးတင်ပြပြီးဆွဲလိုက်လို့လည်းမုန်းတဲ့သူကိုခဏခဏတတိယရဘူးလားဟောချစ်ဆွဲနေမုန်းဆွဲဆွဲကမတည်းဆွဲပါပါဘယ်ဆွဲကတော့အချစ်ဆွဲကလည်းလည်းတော့ကောင်းပါဘူး။အချစ်ဆွဲရတယ်လည်းတော့ကောင်းတယ်မဟုတ်ဘူးလား။ချစ်လို့ဖြစ်တဲ့ဆွဲတမ်းမှုကလည်းလေ။ကောင်းမှာတော့ကောင်းပါလေ။လွန်သွားမှာတော့ကောင်းပါလေ။ဒါဆွဲကစားတော့ခုနကပြောတော့ဟိုသမီးသားကကလေးတွေနဲ့ရန်ကလေးတွေနေလေးတွေရခွေးသားကြီးကအချင်းနဲ့ရရင်ဒီ love is power အချစ်ဆိုတာဆွမ်းအားတွေတက်တာ။ဒီကလေးသုံးနေပါခုံချက်အာမင်ရှိချစ်ဆွဲကပဲလေဆွဲကစားအားရရှိတယ်လို့တရေချောက်တဲ့သစ်ပင်တော့မှသမီးလည်းချင်းတွေ့တယ်ပြောင်းလဲဆိုတော့ရင်ချစ်သူတွေတွေ့တဲ့အခါကျအဲ့ဒီလက်ကလေးချွေးခတ်နေတဲ့လက်ကလေးတော့လွတ်ထွက်သွားမှဆိုခတ်တင်းနေဆုံးခိုက်တာသမီးကပေါ်သွားတော့ရလဲရပြီဖြစ်နေတဲ့နာမကပ်ချစ်ဆွဲကဆွဲကစားမရပါရှိတယ်ဟိုဘုန်းကြီးတွေလည်းမှချစ်ဆွဲနဲ့ပတ်သက်တွေ့ရရရှိဘူးတရေတာအားထက်အလောက်ကြောင့်လေအင်းကြီးကြောင့်တော့ဒီလိုတင်းနိုင်ကုန်ရှိပုဂ္ဂိုလ်ကြီးကြောက်လို့အဲ့ဒီတင်းနိုင်ကုန်ကဖြတ်ပြီးရောင်းနေပါဝင်တယ်။တင်းကြောက်တဲ့ဖြူ။ဒီနေ့တော့တရားကြောက်တာကောင်းပြီပြန်ပြီးအဲ့ဒီဖြူကြီးစားဖြစ်။ဖြူကြီးစားတဲ့ရတော့ love is power အချစ်ဆောင်အားဖြစ်ရှိတာ။ဒီလိုရဲ့ဖြူကြီးစားတဲ့ပုံပြောတယ်။ဒီလိုထဲမှာသစ်ပင်နဲ့တော့ဥစ္စာကဖုံးလိုက်တာမမေ့ဘူးကောင်းရင်ကြားတာကြားတာမကြားဘူး။ကြားတာကြားတာပေါ်ရင်တိုင်းပြီးတဲ့နေရာလေးလည်းရှိတယ်။တင်းတိုင်းကုန်တယ်တော့တော့အပြစ်ကိုကြည့်နေ။နောက်တော့အဲ့ဒီအတွေ့အကြုံတွေးစမ်းတဲ့ခေါင်းပြောတော့ခေါင်းနဲ့ခံပြီးတင်းတိုင်းကုန်တယ်ဝင်တော့။ဘောလုံးကတဲ့ပုဂ္ဂိုလ်ကြီးနေကြီးတော်ကမတော်ရဲ့တဲ့ပြည်ကြီးရဲ့ကြီးစားတဲ့ရဲ့ပုဂ္ဂိုလ်ကြီးမိကိုမြင်မှခံတာမင်းဖြစ်ပါလား။အဲဒါကိုရင်ပြောတယ်ဆိုတဲ့စိတ်ကင်းမရှိရင်ဖြစ်တယ်ဆိုတဲ့စိတ်တော့ဘာမှမဟုတ်ဘူးချမ်းလို့တွေ့ပြီးတော့ဖြစ်တဲ့အတွက်စိတ်ကြည်ကလေးဝင်။ပါပါတို့ဘုရားကလေးရဲ့သူ့ပြည်စိတ်ဆုံးမှန်းပြီးတော့ပြန်ချော့ဘောပေါ်မရှုပ်ပါဘင်းထက်တော့မရုပ်ပါဘူးအခေါ်တာကဘုရားပြောတော့ဘာဖြစ်လဲညာပြည့်ကျိုးနေစတာဘောပေါ်တိုင်းကနေကျိုးဖြစ်ပါမပြောဘူး Love is power အချစ်ဆိုတာဆွမ်းအားတဲ့ရဲ့ဒီမှာဒီအချောက်တော့နောက်တော့ပြန်တဲ့ဆွမ်းအားလေးကြီးလေကြီးသွားရင်မမြင်ရရင်မနေနိုင်မတွေ့ရရင်မနေနိုင်မကြားရရင်မနေနိုင်ကုလားလားမကုလားလားကော်ဖီယာတော်ဇာယတိတော်ကော်ဖီယာတော်ဇာယတိမေယံမယမြတ်စွာဘုရားဖီယာတော်ချစ်ချင်းကတော်ကော်ဆိုရင်ဘုကိုဖြစ်စေတော်လာမေယံဖီယာတော်ဇာယတိမေယံချစ်ချင်းကအချုပ်တရားကိုဖြစ်ခွဲသွားရမှကြောက်တယ်သူ့ကိုဆွံ့သွားမှကြောက်တယ်ကိုယ့်ကိုပြည့်ပြည့်ရချာလို့တော့မပါပါမှကြောက်တယ်တန်ရုံးစီနေတွေ့ပြည့်ရတာတန်တရားကိုဝင်လာ
ဖြစ်ဆွဲပါတယ်ပူလားမပူလားဘယ်တဲ့တနာဆွဲရဲ့တာပူလုံးတော့အဲ့ဒီအဆွဲတွေရှုပ်ရတာမုံလို့ဆွဲတဲ့ဆွဲကတော့ပူလားမပူလားမုံဆွဲအားဆွဲမုံဆွဲကောင်းရင်အားဖြင့်ကြည့်ပြီမုံဆွဲဆိုတဲ့စကားလေးပေါ့တိုက်ကြည့်တဲ့အချိန်မုံလို့ဆွဲတဲ့အဆွဲကလည်းကောင်းတယ်ကောင်းတယ်မုံနာကသူ့ဘုံမုံနာခံစားလို့ဒီလိုအရင်ခံစားပါ။ဟောမကျေနပ်တာကသူ့ဘုံမကျေနပ်တာစိတ်ဆိုးတာကသူ့ဘုံစိတ်ဆိုးတာကဘူးလို့ဘယ်သူကအရင်ကိုဒေါသဆိုတာအဲ့ဒါပဲမလေးနဲ့ဖြစ်တာကသူ့ဘုံဖြစ်တာခံစားတော့ဘုံဘခံစားဒေါသမိတယ်ပြီးဆိုတာခိုင်တဲ့သူ့ဘုံအရင်ကိုလားပြီးရင်ဘဝဝင်နေတိုင်းသူမုံလို့ဆွဲတဲ့အဆွဲကလည်းပြည့်တဲ့ဘူးလို့မြတ်စွာဘုရားကအဲ့ဒီအဆွဲတွေချစ်ဆွဲမုံဆွဲချစ်ချင်းမုံရင်းကိုရှောင်ပြီးတော့နေမှသာဘဝချမ်းသာတယ်။ဉာဏ်နာလေးပါချစ်ချင်းမုံရင်းကြီးတော့အချစ်ကြောင့်လည်းပြဿနာပါတဲ့တော့အမုန်းကြောင့်လည်းပြဿနာပါတဲ့ဒုက္ခဒုစင်နဲ့အဲ့ဒီချစ်ချင်းမုံရင်းနဲ့ပြဿနာတက်နေရတာတက်ရတယ်။အချိန်ကကြောက်ရွံ့ကြည့်လို့ဒီအချစ်အမုန်းတွေကြောင့်ပဲဖြစ်ရမနာလိုတာလည်းချစ်ချင်းမုံရင်းကြောင့်ဖြစ်ဝင်တို့တာလည်းချစ်ချင်းမုံရင်းကြောင့်ဖြစ်မရိတာမထားနိုင်ဘူးမေတ္တာမထားနိုင်ကရုဏာမပွားနိုင်အဲ့ဒါချစ်ချင်းမုံရင်းကိုချိန်ခါတော့ဒီတိုင်းအခြေမုံများမရှိဘူးဆိုရင်ဘလောက်မြင်နေလို့ကောင်းပါလဲ။ဒါပေမဲ့လောကသဘာဝကူလာနေတာကိုလိုတင်နေဆိုချစ်ချင်းမုံရင်းရင်မရှိရင်တော့ပြစ်စရာကောင်းမှာဝင်တွေးပြီးနော်။လောကလူသားတွေချစ်ချင်းမုံရင်းမရှိရင်ပြစ်စရာကောင်းမှာမကောင်းဘူး။ကောင်းတော့မယ်နော်။အဲကြောင့်ပြိဿတွေတရားမရအောင်တရားတော့ကျင့်လိုက်တာချစ်ချင်းနဲ့အာရပါချစ်မုံရင်းနဲ့ပဲအာရပါရမို့လူရဲ့စိတ်ကလည်းသိအပ်တာကြီးသူများကလည်းကိုယ်ကပစ္စည်းကံမုံတာကိုယ်ကသူများကမုံရင်ကြိုက်တာမကြိုက်ဘူး။ကြိုက်တယ်နော်။ကိုကြတော့သူများကမုံသူများကိုပစ္စည်းကံမုံပြီးကိုကြတော့မုံခံတယ်ပြိဿနဲ့ခံလိုက်တာ။ချစ်ချင်းမုံရင်းစတာဘယ်သူမှအချစ်ကြီးပဲရှိသလိုဘယ်သူမှမုံရင်းပဲရှိရတာ။တစ်ခါတည်းကဒိုးတွေကလည်းမကောင်းတဲ့အရာတွေမှာပုံပြီးတွေးတော့မင်းအဲကောင်းတာရေလုပ်နေတဲ့လူတွေဘုန်းကြီးတို့တနေ့ရကျောင်းမှာဝိုင်းစုခိုင်တဲ့အာအေဘဘူရမတရားသူ့အမေအခွင့်တရားနာပြိတ္တ။ဒါတရားသူပြီးခဲ့တဲ့ဇန်နဝါရီ30ကသူ့မိန်းလေးနေလာတော့သူ့မိန်းလာသူ့သမီးပါလာ။သူ့သမီးပါလာတဲ့ခါကျတော့ဝိုင်းစုခိုင်တဲ့အကြောင်းပြောတာ။သူကအာအာလို့ခြေထောက်ပေါက်တာ။အာစီအာအာအာဝါဒီမှာဝိုင်းစုခိုင်တဲ့အာအာမိန်းရှိတယ်။တော်ကိုရအဝါပေးလို့လုပ်ပါတယ်ခင်ဗျာအဝါဆိုတာအဝါပေးမြေကြီးတော့ဘာသာကမှမဟုတ်လို့ပြောတော့အဝါဆိုရင်လည်းအာဟုရည်အာဟုတ်တယ်ဟောရတဲ့ပြန်လို့ဆက်ပါဦးအဲ့တော့တတိယအမြင်ချက်ချင်းမုန်ကြီးချမ်းတယ်မှာလက်တရားရှိလူမိသားစုဖြစ်အာရုံချင်းတော့အာရုံဖြစ်တယ်ရင်းတအားကြီးမုန်းတော့လည်းအမုန်းနဲ့ခံစားတခါကျလူပြည်နဲ့တိုင်းပါသူ့ကိုအတိုင်းခိုက်နေရတယ်ခမီးကြီးကိုကိုယ်တိုင်မြင်ပါခမီးကြီးကိုတခါတခြားတွေးကြည့်လို့လူလောကမှာချီချင်းမုန်းရင်တိုက်ခိုက်ခြင်းကဲ့ရဲ့ချီချင်းမုန်းရင်အလူလိုက်ရှိမျက်စောက်ပြရမှာဖြစ်နေတာပဲတို့သားမတွေ့ရှိတာပါဆန်းတယ်ပေါ့တခါကလူစိတ်ကလည်းအယောက်တည်းရမှာပြန်တယ်ကိုယ်ထောက်ခံတဲ့လူကိုအပြည့်ရောကိုယ်တည်းကိုရောရောရှိတယ်။ငါးယောက်တော့ကိုယ်အမြဲတမ်းထိုက်ခံတယ်။ဒါပေမဲ့လူတော်များများကိုယ်စေမကိုယောက်ငါးယောက်ကိုကောင်းတဲ့သိမ့်မဲ့ချက်အဲ့ဒီငါးယောက်လို့ထိုက်ခံတာ။ငါးယောက်ရဲ့စကားလုံးကြီးကိုလည်းပြီးတော့ဟိုတညာလုံးဖိနေတော့မှအပြည့်လို့ပြောတော့မှမပြည့်လို့ပြောကိုယ်မှကြီးညိုနေတဲ့သူတွေကကိုယ်စေချိုးရှိကိုယ်ထောက်ခံတဲ့လူအများကြီးရှိတယ်။အများကြီးရှိတယ်ဟိုလက်မလိုက်မခံတာပဲဟိုနည်းနည်းလေးသကလုံးသလုံးနေပေါ်ပြီးတော့ခံတာဒီစက်အတိုက်ခိုက်တရားနဲ့ရောက်တော့ခံစားနေတာပဲအများတွေပြည့်လိုက်စားကိုလို့တဲ့အလုပ်ကကောင်းတဲ့အကျိုးရှိတယ်သူမှပြောဒီမှာရတော့တိုက်ခိုက်ခဲ့တယ်အများကြီးရွက်တယ်ပုံကခဏခဏစုခဲ့ရတယ်မခဲ့နဲ့စားကိုလမ်းကြောင်းစိတ်ကောင်းနေရှိရှိရှိနေတော့ခြေနဲ့ဆက်လိုက်ရတယ်အဲ့ဒါလေးအမြဲတမ်းလက်ခံတာတရားနဲ့ရောက်တဲ့ခြေနဲ့အလုပ်ဖြစ်တဲ့အကျိုးရှိကိုထောက်တာတော့ပြည်တဲ့တချို့လူတွေကဘလောက်ကောင်းအောင်လုပ်လို့ဘယ်တော့မှကောင်းမမြင်တယ်လို့ရှိတာရှိတယ်။ဘလောက်ပဲကောင်းအောင်လုပ်လို့အပြင်ပြောကြည့်တဲ့သူကပြောပါဘလောက်မကောင်းတဲ့သူပဲဖြစ်ဖြစ်သူ့ပြည်တဲ့သူကရှိတာပဲ။နော်
မကောင်းတဲ့သူတွေကိုပြည့်စုံနေရှိပါတယ်။ဒီလိုလိုကပို့လို့ပြန်နေတာ။ပြတ်ချင်းချင်းမုံကြီးတွေကလောဘဒေါသတွေချင်းမွေးနေခဲ့တဲ့အခြေအနေဖြစ်တယ်။ဟောဒီအစွဲတွေဆုံးပါလား။ချင်းရင်လည်းဆွဲတယ်မုံရင်လည်းဆွဲတယ်အဲ့ဒါတဏှာဆိုတဲ့အများကတစ်ခါတစ်ခါအဲ့ဒီအများကတို့စုနေတယ်။တစ်ခါတစ်ခါပုံများကိုတို့ရတဲ့ပြိဿ။အများမတော့ပဲနဲ့ပြိဿတယ်။ဒီများဘယ်ရလာလဲဆိုရင်အများဖြစ်တဲ့ဗန်းချာဒီများကအစိတ်ပြတ်ကိုအင်းနေမှာပေါ့။အစဉ်လူများကနာလူတယောက်ကပြိတဲ့အများကိုအရင်တော့မလားများပြည့်တဲ့သူပဲရှာ။အဲ့တော့မကိုအသက်ဒီသက်တာပါလေ။အခုတော့များကိုမလို့ပဲနဲ့များပြည့်တဲ့သူတိုင်းရှာကိုများအစိတ်ပြည့်နေတာပေါ့။အစွဲကန်ဆိုရင်ပြိတဲ့ဆွဲလို့တော့လမ်းကိုမလမ်းကိုဆွဲရင်လုံးတော့တာ။အစွဲအလမ်းဆိုတဲ့စကားပဲနော်။ဆွဲရင်တော့မလမ်းပါဘူး။ဆွဲရင်တော့လုံးဖို့ပဲကြည့်ရတယ်ဆိုတော့တဏှာဆိုတဲ့အများကြီးကိုမြန်မြန်နှုတ်လိုက်မှသက်သာတဲ့တတိကတ္တယဆုရကတ္တနဲ့ဒိဋ္ဌာရကတော့အဆွဲလေးကြောင့်ဒုက္ခရောက်နေတဲ့တဏ္ဍာဆွဲတွေကတို့ကိုမြားလို့ဆုနေတာအញ្ញံမြင်နေလို့ဆိုရှိပါအဘေတယအဘေတယဒုက္ခအာဒုက္ခအသင်္ချာဆုဝိနေပါတိသင်္ချာဆုဝိနေပါတိတဏ္ဍာတယတဏ္ဍာတယတဏ္ဍာမြာတဏ္ဍာမြာသင်္ချာဆုဝိနေပါတိသင်္ချာဆုဝိနေပါတိဘောတိဝဗုဒ္ဓဘောနတ္တလောကောလောကဘောတဏ္ဍလေနတဏ္ဍိကိုသောမြာဟောတေနောအမြဲမပြတ်ဆိုရင်ဒီလေရတို့ဘဂဝါဘုန်းတော်ဓမ္မတခင်ပြရှင်ကိုယ်တော်မြတ်ကြီးသည်အဝောသကရုဏာရှိသောပညာအပြင်ကောင်းစွာမသွေသိကြတော်မူခဲ့ပါပေသတည်းအာသာကုလောကပဲကိုကြည့်ပါခိုင်လိုက်ပါတရားကုလောကကိုယ်လောကကိုဆင်းရဲနိုင်အောင်ကြိုးစားရတယ်တဲ့ခန္ဓာ၅ပါးယုံနဲ့၅ပါးနဲ့ပြုစားထားတဲ့ကိုယ်ပိုင်လောကကြီးဆိုတာသိခြင်းတရားကအမြဲနှိမ့်ဆက်နေတယ်လို့ဟိုကြီးတရားကလည်းချင်းချင်းပြီးတော့နေတယ်တဏှာဆိုတဲ့အများပါလို့ဆုနေရတာညာနတ္တကအနောက်ဆုံးမိဘနေလျှောက်တယ်ဗန္ဒီဘုရောရေတော်မူသောမြတ်စွာဘုရားလောကလောကဘဝသတ္တဝါသတိတွေကိုသိတာနဲ့မြင်တော့အရာကသတ္တကခတိတုပ္ပိတော်နောင်မြင်ပြီးဒီပါဒနဲ့ဘုရားဆိုတော့ယတောတရားကအပြည့်ပြည့်တဲ့အိသာတုပ္ပိတော်သတ္တဘောဓိဝဗုဒ္ဓဘုနတ္တလောကလောကဘဝသတ္တဝါအတိတွေကိုအိသာအလိုယမန်တိဟုသောလောဘမိတ္တာအခါခတိတုပ္ပိတော်နောင်မြင်ပြီးတော့လေလောဘယမန်မိတ္တာဝိနာလောဘမိတ္တာဖြစ်တယ်ပါမိနာပါမိနာဒီမှာအဘေတယအဘေတယလောကမှာလောကမှာသင်္ချာကောင်းမြတ်ဒီပါတိသင်္ချာကောင်းမြတ်ဒီပါတိအဘေတယအဘေတယလောကမှာလောကမှာသင်္ချာကောင်းမြတ်ဒီပါတိသင်္ချာကောင်းမြတ်ဒီပါတိလောဘတယလောဘတယလောကမှာလောကမှာသင်္ချာကောင်းမြတ်ဒီပါတိသင်္ချာကောင်းမြတ်ဒီပါတိလောဘတယအလိုယမတိဟူသောလောဘမိနေတဲ့လောဘဆိုလိုချင်မှုတွေများနေတယ်။အလိုမကျမှုဆိုရင်ဒေါသတွေဖြစ်ရတယ်ပဲ။အလိုမကျလို့ဆိုတဲ့စိတ်ကလိုချင်မှုတော့ဖြစ်လာတာပေါ့။မှန်ပါဗျာ။မလိုချင်မှုဆိုတဲ့သူပြောတာအလိုမကျဖြစ်တယ်ဆိုတာရှိပါအောင်။မှန်ပါဗျာ။များများလိုချင်နေများများအလိုမကျဖြစ်နေတယ်ပဲ။လိုချင်တာကလောဘမလိုချင်တာအလိုမကျတာ။အလိုမကျတာလူကျင်မှုကိုအကြောင်းပြီးလောဘမျိုးကိုအကြောင်းပြီးဒေါသပြီးနေမှာတောင်းတော့တော့ဘာလို့လဲဒီပြေရမြေမဆံရဲ့အရက်ဆင်းနေတာမေတ္တာပို့ရမှာဆရာတော်ကြီးကမြဲအယူတဲ့ကာမရေရှိသင်္ကသဆရာတော်ကြီးရဲ့ခါတာလောဘကိနေသူနေတာယဒေါသကိနေဝိဘုဒ္ဓေဒေါသကိနေသူနေတာယမောဟကိနေဝိဘုဒ္ဓေမောဟကိနေသူနေတာယဒရာခကေဝိဘုဒ္ဓေလောဘကိနေသူနေတာယလောဘမိဖို့အကြောင်းပြုပြီးတော့ဒေါသကိနေမိဖို့တည်းဒေါသမိနေတံရတယ်လူချင်းမှုကြောင့်အလိုမကျမှုတွေမှာဖြစ်ရတယ်လောဘမိကြောင့်ပါမိတော့ဒေါသမိတော့ဒေါသကိနေသူနေတာယဒေါသမိနေမြန်လောဘမိဆိုင်မောဟကိနေမိဖို့တည်းမောဟမိဖို့တော့အကျင့်တတ်ချက်တွေမြန်ဖြစ်လာရင်ပြည့်တဲ့အကောင်းဆုံးအကြောင်းပြုခွင့်ချနိုင်တယ်ဒေါသ
ชีวิตที่เราลุจิมุโลวาไปจังพี่อาจารย์พี่อ่ะเจ้าไปเลยโลวาสระอตอมตะเนี่ยเสร็จแล้วโลวาก็ชั่วชั่นในมาล่ะลุจิมุก็ชั่วชั่นในมาฉันน่ะแต่เลิกที่พระมันเจนน่ะลูกพยายามเนี่ยตนะสุดะฉันน่ะชีวิตฉันน่ะโอ้โหแต่เลิกที่ผู้ชีวิตในทางจิตนั้นมีแต่ไอ้สิ่งนี้น่ะฉันညံ့ညံ့မျောနေညံ့ညံ့လိုကြတယ်ပြိတဲ့လောဘရဲ့သဘောကလည်းဒီအလိုပြည့်တယ်ဆိုတာရှိရဲ့မှန်ပါဗျာအများကြီးချမ်းသာလို့ပြန်ချမ်းသာနေလို့ပြန်တော်ပြီဆိုတဲ့လူကိုရှိတယ်မှန်ပါဘုဘိတဲ့ကောင်းတဲ့ကြီးချမ်းသာတဲ့ခရုနေတွေရှိတယ်တောင်းမေးကြည့်ကျတော့ထိုက်ယူအောင်လားတော်ပြီလို့ပြောမှယူမယ်လို့ပြောမှန်ပါဗျာယူမယ်ပြောမှာသူတို့ကကိုရောင်းလိုချင်တယ်ပြိတဲ့အများကြီးရှိရဲ့သူကနည်းနည်းလေးဆိုဘလို့ချင်တော့နည်းနည်းလေးဆိုရတယ်လို့ကိုမထင်တော့လားလောဘအသေးစားလေးသူတို့ပြေကုန်ပြီလောဘအကြီးစားလေးမှာလူကျင်တော့ဗိတ္တရာရစဉ်အမြတ်ရတဲ့သူက၁၀သိန်းတော့ပြန်မြတ်မြတ်တယ်လို့ကျင်တယ်မှန်ပါဗျာ၁၀သိန်းအမြတ်ရှိတယ်ဒါမှဗိတ္တရာရတယ်၁၀သိန်းတော့မြတ်ငါဒီမြတ်ဒီလအဘုံမရှိဘူးလို့ဖြစ်ကုန်လောဘဆိုတဲ့လူကျင်မှုမိကပြေတဲ့အတော်မတတ်တဲ့စားမိုင်တော့ဆိုစောင့်နေတော့လည်းမတ်မပြေမြတ်စွာဘုရားအဲ့ဒီအလိုရမဲ့မိကသူသားရဲ့တတ်တော်ဝင်လောင်မြဲကြည်လာတယ်အဲ့ဒါလေးချုပ်ဆိုင်နေမှာတက်တာလေဆိုပြိတဲ့ကျင့်တတ်အောင်နေတတ်တဲ့စိတ်ကလေးနဲ့လောဘမေးကိုချုပ်ချတယ်လူကျင်မှုကိုစွန့်လွတ်မှုနဲ့ချုပ်ချရတယ်လူကျင်မှုကိုပါလဲချုပ်ချတာပါညာဆောက်ထားတဲ့သူကလေစွန့်ရဲတဲ့သူကဒီလူကျင်မှုကိုတော်တော်လေးညော့တာဘိုးရရင်သိတာသိတာဆိုတဲ့သူမျိုးကမစွန့်ရဲတော့မစွန့်ရဲတော့တဲ့လူကျင်မှုတွေအကြီးသူပစ္စည်းတွေနဲ့ပြောက်သွားရင်လောဘကြီးယူတယ်လောဘကြီးပါပဲ။လောဘမြန်တအားများတဲ့လောဘကြောင့်ယူသွားတဲ့ဒေါသကြီးရင်ပေတတ်တယ်။ဒေါသရဲ့အကြီးသိနိုင်မှမသိနိုင်ဘူး။လောဘနဲ့ဒေါသအကြီးနဲ့လောဘမီးယူသွားတဲ့လောဘကအကြီး။အဲမှာလူချင်းမှုလောဘမီးကကိုယ်အမြင့်တောင်မြင့်နေတဲ့ကြောင့်မျက်စာပြန်ကြည်နဲ့အောင်မြင်တဲ့စိတ်ကလေးနဲ့ကိုယ်လောဘကိုရှော့ချတာ။လူချင်းမှုတွေများနေတဲ့အလိုမကျမှုတွေကပါနေဥမှပြန်အလိုချက်ချင်းလူချင်းတာလေးရှော့ပြီးဆိုတော့ဧသဗျာတန်ခါကိုဖြည့်ပေးတဲ့လောကလူကြီးမှုလောဘပင်ကလောင်နေကြတာဆိုရင်ကအမေတေယအမေတေယလောကအာလောကအသင်္ချာလောင်မြေဒီပါတိသင်္ချာလောင်မြေဒီပါတိအမေတေယအမေတေယလောကအာလောကအာသင်္ချာလောင်မြေဒီပါတိသင်္ချာလောင်မြေဒီပါတိလောဘတေယလောဘတေယလောကအာလောကအာသင်္ချာလောင်မြေတဏ္ဍာဆိုရယ်အဆွဲအလံများနေပါတယ်ဆုံးနေလိုက်တာချင်းချင်းဆွေဆွေမိုးဆွေတွေ့တာမှုတန်ရုံးတင်မှန်မှုအားလုံးအဲ့ဒီတဏ္ဍာများပါတယ်ဒုက္ခကြီးဆုံးနေတာ။အိုးလူချင်းမှုအလိုရမဲ့မိတွေကလည်းလာမဲ့လူချင်းမှုတွေများနေတယ်လူချင်းမှုတွေဖြစ်နေလို့လောဘမိကြောင့်ဒေါသမိပါလာရတယ်ဒေါသမိကြောင့်မောဟမိပါထက်လာမောဟမိပါလာငရဲမိတွေပါတောက်ဖို့အကြောင်းဖြစ်ကုန်ပြီဆိုတော့ကိုယ်လောဘကြီးဘာမှကောင်းတာမရှိဘူး။သူများတော့ကောင်းကြည့်ပါပြီလို့အာဟုတွေဖြစ်နေပါလေ။ဆိုပြီးမြတ်စွာဘုရားကအတ္တအတ္တအတုတ်တသားကိုဒုက္ခနဲ့ပတ်သက်ပြီးအဖြစ်ပေးပါကိုယ်တော်ကပဲကိုကြည့်ပါ။ဘယ်လဲပါတရားကိုကိုယ်တော်ပါပဲကိုကြည့်ပါ။သူများတော့ကောင်းကြည့်မှာကိုယ်တော်ကရှိတယ်။ကိုယ်တော်ကကြည့်ပါကောင်းတာရှိတယ်။ရှိပါဘူး။ကိုယ်တော်ကမကောင်းတဲ့ပြောင်းနေတယ်။သူများတော့ကောင်းကြည့်ပါပြီလို့အာဟုတွေဖြစ်နေပါလေ။ကိုယ်တော်ကအစင်း
ဲ့ပြည်တဲ့ချိန်အပြင်ခုနိုင်ရတဲ့အားစဲစင်းနေဆိုခွေးလွန်တဲ့နိုင်ခွေးနေတဲ့တမန်ဆက်ဆောင်ပေးပါတယ်။အဲဒါနဲ့ပုံပေါ်တော့ပါပြီ။နော်ရှင်းနိုင်ကြပါလို့ရှင်းနိုင်ရတာ။ဘုရား။အဲဒါပဲဆိုတော့ပေါ့။ဘုရားလေးဆိုပြီးတရားသိကြဖို့ဆိုတော့ဘယ်လေရ။အမေရ။ဘုကအာ။ဘုကအာ။သင်္ချာအိုက်ဆက်ပြောတဲ့နည်း။သင်္ချာအိုက်ဆက်ပြောတဲ့နည်း။ဒီနေ့တရား။
ဒီဘုန်းကြီးတွေစကြဝဠာတောင်းကြသူကျော်သားဖွဲ့လည်းပဲကျော်နဲ့တောင်းဖို့တောင်းကြနောက်ရောက်ကြောင်းပါရနဲ့တောင်းဖို့တောင်းကြအောင်ဒီလာစီတောင်းဆုံးနဲ့တောင်းကြချက်ပြီကားဖွဲ့နဲ့တောင်းကြဘုန်းကြီးကားဖွဲ့ပုဂ္ဂိုလ်ဘူပေါင်း2500ကျပ်ကိုပီကေဇောကလီနဲ့တောင်းကြတော်ချူတော်တန်းဝိညာဝတိ5000ကျပ်ရည်ကြီးကံကားဖွဲ့နဲ့တောင်းဖို့တောင်းကြသူတို့ကျော်ကားဖွဲ့နဲ့တောင်းကြထန်တော်ဖွဲ့၄ကောင်းချက်၊ရံကလေးဖွဲ့၄ကောင်းချက်၊စုစုချင်းဖွဲ့၄ကောင်းချက်၊ဘုရားမောင်ဝင်းတရက်ကုန်၃ကောင်းချက်၊ဘုရင်ဝတ်ပြည်ကိုဖွဲ့၄ကောင်းချက်၊ရောက်ပြည်ချက်၊သူတို့ဇီယာတို့တင်းတင်းမှုကောင်းသော၃ကောင်းချက်၊ဤစီုပ်ဆရာလေးများကောင်းသော၃ကောင်းချက်၊၃ကောင်းချက်၊၅ရာချက်၊၆ရာကားဖွဲ့၅ကောင်းချက်၊ဘုဒီစာမင်း၄ကောင်းချက်၃ကောင်းချက်၊အလူကားဖွဲ့၅ကောင်းချက်တို့လည်းဒီပါပါရ။ကျန်သေးဤရှင်ရာကိုအမြတ်ညတရားဝင်စသည်မှာညာပြီမှာဖြစ်ပါတယ်။ဆရာတော်ရှင်သူပြတယ်။ဘုရားကြီးတို့ယနေ့ညဓမ္မပူဇာအပ္ပီရှင်6ဦးမှာ9000ကျပ်။ပြီးကြဓမ္မပူဇာအလူရှင်42ဦးမှာ38000ကျပ်။အနေနဲ့ညမှာတရားနာလာကြဘုသောတရားနာပြည့်တတ်များမှာ359500ကျပ်။စုစုပေါင်းဓမ္မပူဇာလူ46900ကျပ်။ဆရာတော်ပြိုက်ကပ္ပီရအနန္တဆရာတော်ပြအလို့ရှိပြပါမှာရန်တော်ပြနဲ့အဆက်သော46,900ဖြစ်ပေါ်လာသည့်ဥပ္ပစ္စည်းကိုကပ္ပိယအတ္တသူခံတော်မူပါတယ်။ကပ္ပိယသရကအဖြစ်ကိုအောင်ကိုချင်းမှာဆောင်ရွက်ပြီးတော့ဓမ္မပူဇာများရဲ့ပူဇာတော်ရင်ဒီမှာတက်ပြီးပါရင်လေးစားစွာမှန်ကြပါရတယ်ရှင်သာလို့ဒီစစ်တော့
ี้ยได้เดี๋ยวชิมยาอีเจ้าชอบดื่มยาเจ้าชอบไหมชอบดื่มไม่เลยเดี๋ยวรับดีกว่าพ่อคุณว่านี่ดูตลาดยืนยันดูตลาดกู้ตลาดกู้ความ
เราอยากฟังอาลูกคนข้อโทษในกุฏิยังยังนั่นเราอยากฟังแต่ไม่ได้สิทธิ์เพื่อว่าที่อาลูกอายุคือมีอายุจะเอาทุกที่ได้ในปุ่นยังได้ปุ่นยังได้ปัญญาได้ปัญญาอิสยอห์อิสยอห์ทุกข์ทุกข์เชิญพยายามเชิญพยายามปุ่นยังได้ปุ่นยังได้ทุกข์ขัดใจทุกข์ขัดใจทุกข์ยังอามะAh.
ချမ်းသာ၊ဝေယံစံသာဖြစ်ကြပါစေ။